Adasaya dukkha dang
အာမေတံဝိရဇံလလိတံအဒုလံသရဏံဒီဘောဝတ္တမယမကံဒုက္ခတံသရဏံပနမမိဇိနံအရဟံလုဏဗျာမတ္တဝါတို့ရဲ့ဘုသာထုကိုခယုတော်မူတိုက်တဲ့ဘုရားရှင်ကိုရောမြတ်ကြီးကိုအံဘုရားတပည့်တော်တပည့်တော်မသည်ပဏမမိယောသိမြန်တို့လက်ဆောင်မိုး၏ရှိခိုးခရပါဤရှင်ဘုရားပိယန္တဆရာတွင်ပြန်နေကိုအောင်မြင်တော်မူတဲ့ဘုရားရှင်ကိုရောမြတ်ကြီးကို၎င်းတုက္ကတဟောမနေစကားတွေကိုမိန်ချတော်မူရတဲ့ဘုရားရှင်ကိုရောမြတ်ကြီးကို၎င်း အမိတံမနိုင်ရှင်အတ္တကုံပေါင်းတွင်၌ပြည့်စုံတော်မူတဲ့ဘုရားရှင်ကိုရောမြတ်ကြီးကို၎င်းဝိရဇံကိလေသာမြုပ်ကင်းတော်မူတဲ့ဘုရားရှင်ကိုရောမြတ်ကြီးကို၎င်းလလိတံတင့်တဲ့ဆံပေတော်မူသောအလွန်တရာသဘေတော်မူသောဘုရားရှင်ကိုရောမြတ်ကြီးကို၎င်း အတောလံအပြိုင်ပဲရည်တော်ရှိတော်မမောသောဘုရားရှင်ကိုရောမြတ်ကြီးကို၎င်းသရဏံချင်းသရဏရင်းနဲ့ပြည့်စုံတော်မူတဲ့ဘုရားရှင်ကိုရောမြတ်ကြီးကို၎င်းဒီဘဝဗဒ္ဓမံကာမရူပအရူပဥစွာသောဘဝသုံးပါးတို့၌ကိလေသာပုန်ကြီးတော်မူသောဘုရားရှင်ကိုရောမြတ်ကြီးကို၎င်း ယမကံယမိဆောင်ဆောင်နေပြတာတော်မူတဲ့ဘုရားရှင်ကိုရောမြတ်ကြီးကို၎င်းတရဏံကိုယ်ဝဲရအစဉ်မှဖြစ်တော်မူတဲ့ဘုရားရှင်ကိုရောမြတ်ကြီးကို၎င်းဒုက္ခတန်ချမ်းသာမသမျှပေးစွမ်းတော်မူနိုင်သောဘုရားရှင်ကိုရောမြတ်ကြီးကို၎င်းဇိနံငါမအောင်မြင်ဘုရားရှင်ကိုရောမြတ်ကြီးကို၎င်း အဟံဘုရားတပည့်တော်တပည့်တော်မာသီပဏမမိကောင်းသောထုံးမှန်ပုံတော်မှန်၍ခြင်းဝါဩဘာထုံးမနာဖြင့်တရာယုချုလဲဆုံးဘုကရှေခိုးကြောပါဤမြတ်စွာဘုရား ပြဗုဒ္ဓအရှုဥစွာရှိခိုးပြီးတဲ့နောက်ဒီကနေ့1300ရခုနှစ်တခုနဲ့တတော်လက်ပြကျော်ဇေနေမင်္ဂလာရှိတဲ့ညချမ်းအချိန်ကကာလသမယတင်လာဤတိုင်းကိုသောမြို့ပြီးတော်ဤစီရီတော်ယင်းပြီးတော်ဤစီရီတော်မြတ်ကြီးဤရမတော်၌တည်ရှိတဲ့သာသနာဗိမာန်တော်ကြီးတွင်မှ အလုံးသောကောသောမြို့မှာနေထိုင်ချတဲ့ဓမ္မမြတ်နိုးချတဲ့မြေကောင်းသားမြေကောင်းသမီးတွေအလုံးသောပုဂ္ဂိုလ်တွေကနေပြီးတော့စပွားရေးအစဉ်ကျင်းပပြုလိုသည့်ဓမ္မသဘင်အခမ်းအနားသဘင်၌ဟောကြားအပ်တော်အမိအဖြစ်တရားတော်လိုပဲဆိုကြပါစို့ဒီနေ့ဘုန်းကြီးတို့ ပါရင်းနဲ့ပတ်သက်တဲ့တည်တည်တိထိုက်တော့ချို့တော့ကြောင်းရမြန်ပရိသတ်တို့ကိုဘုန်းကြီးတို့ဟောကြားသွားမှာဖြစ်ပါတယ်ဒီကရညကတော့ပါတရားဟောခဲ့ပါလေကုန်တော်စွမ်းကြီးမိရမြန်လာကြီးမိရမြန်လာကြီးလားလေးငါဥပဲဖြေတဲ့ပါလဲ ကုန်းတော်စွန်းကြီးတော့ရွှေရင်းကားဘုရားကလာမမဟုတ်ဘူးတော့အဲ့လိုအမေကမြန်နေမှာတော့အဲ့တော့ကုန်းတော်စွန်းကြီးကြောင့်ပြီးခဲ့တဲ့ညကဘုန်းကြီးတို့နှစ်နာရီခန့်မြောက်ကြာခဲ့တယ်အဲ့ဒီကုန်းတော်အခုရပြီလားတော့ခொနကဘုန်းကြီးဘုရားရှိခိုးသွားတယ် အလုံးရောင်အကျက်တကယ်လို့ဟုတ်ဖြစ်လိမ့်မယ်တော့ဘုန်းကြီးလက်တွေအများကြီးရှိတယ်ဘုန်းကြီးလက်တွေတွေမဟုတ်ဘုန်းကြီးနဲ့ဆက်ဆက်တာတွေလည်းအများကြီးရှိတယ်
အဲ့တော့တကယ်လို့ရဟုတ်ဖြစ်ပါတယ်ပြိဿယ်မင်းညာကကိုရင်လေးပြောသလိုပဲတန်တဲ့ခြင်းဟိုဘေးကလွတ်သွားတော့ကောင်းငင်ပြန်တဲ့ဘုရားရဲ့ခြေတော်ဆုံးချပါဘုရှေကဝတ်ချကတော့အဲ့ဒီဇင်စကားကိုကြားတယ်ရာဇဂုံမြို့သူမြို့သားတွေတုတ်တန်ပြန်ထွက်လာလိုက်ကြတာပြိဿယ်နေရမဟုတ်ဘူးဗျာ အဲ့ဒီတုတ်တန်ကြီးတခုလုံးပြည့်သွားတယ်ကိုရင်လေးဥဒ္ဒရာကိုရှောက်တယ်ရှင်မယဥဒ္ဒရာဘန်းချောင်းဒီဝွေချွေးကတန်တဲ့ခြင်းဟိုဘေးကလွတ်သွားပါတယ်လေဆိုပြီးရှောက်တော့ကိုရင်လေးကပြောတယ်ဒုက္ခဟံဗုဒ္ဓတေစေနာဗုဒ္ဓောနောဒုက္ခအနာသကော ဒုက္ခကမ္မတရိယာထဗုဒ္ဓတေသံအစိန်တိယံဘောဓောသုတ္တမိကဆင်းသို့ဆိုရောက်ရှိလာကြတဲ့ဩဒဂရမဘုံသူတော်ကောင်းတို့အဟံဩဒရံလောကငါသမဏေချောတိဗုဒ္ဓတေသေနဘုရားရှင်ကိုရောမြတ်ကြီးရဲ့တကူတေသောအနုဘောကြောင့် ဒုက္ခယခုလိုတန်တဲ့ခြင်းဝဘီကလွတ်ခဲ့တာပါပဲတကကြီးဓမ္မကြီးတော်တဲ့ကိုရင်တန်တဲ့ခြင်းဝဘီကလွတ်ခဲ့တာကခုံတော်တကူကြောင့်ပြိတ္တရေပန်းချောင်းလေခုံတော်တကူကြောင့်လွတ်ခဲ့တယ်တဲ့ခုံတော်ပွန်းလို့ ဖះကပြောတယ်တဇက်ကသုတ်သေးမှာဘယံဝါချောင်းပဲသံမိတ္တံဝါကိုလည်းခတ်တယောဖြစ်မယ်လောမဟံသောဘချက်သီးမွင်းင်းနေထမမေဝအနုတရိယာထအဲဒီလိုကိစ္စတွေပေါ်လာရင်ငါဖះကိုအောင်းမိလိုက်တဲ့အမှတ်ရလိုက်ပါတယ်ပြေသာကြီး တရေချောင်းပဲတော့ပရိသတ်ကြီးပါလောရမှာဘုရားကိုအမိုက်ရမတိကကလေးလေးတမောဗုဒ္ဓသာယွတ်တာနဲ့ဘလူမပြေးဘူးလားပြေးပါဘုရားအော်ပရိသတ်ဖြစ်ရှင်းတဲ့နေလန့်သူကိုယ်ကိုပဲမကြောက်ဘူးပြောပေမဲ့တယောက်တည်းသွားရင်တော့ကြောက်တာပဲပရိသတ်ကြီး တော့နည်းနည်းပါးပါးတော့လန့်လာပဲပြိတ္တကြီးကြောက်လာရင်လည်းပဲပြိတ္တကြီးအဲ့ဒီတရေရုပ်ကိုဝါသာကိုဖော်လာတတ်တယ်အဲ့ဒါကဘုဆိုးတယ်တော့သင်္ကုတ္တကိုသုဝါသာနေတဲ့သင်္ကုတ္တကိုအယုံမဖြစ်ဖြစ်အောင်တရေရုပ်ဖော်တာတရေကတော့ပြဿနာမရှိဘူးကိုဝါသာကိုသွေးတက်ပြီးတော့လန့်သေးတတ်တယ်ပြိတ္တကြီးလန့်ပြီးသေးတတ်တယ်မလန့်ရင်တော့ဘာမှမဖြစ်ပါဘူး ရကောင်ကအိန္ဒိယတိုက်ထဲမှာဘုန်းကြီးဆရာသမားအကြောင်းပါပေါ့တကူကအုံးမေဘောတက်ခိုးတယ်ဒီဘက်ကုရီဘက်ကိုဒေါ်လဘဦးစင်းကြီးထွက်လာတော့သူဆင်းဖို့မလွတ်တော့ပေါင်းကြီးထုတ်ပြီးတော့အဲ့ဒါပေါင်းထုတ်ပြီးခြောက်တာဟိုကရောကြီးကတွေ့တော့တခါတည်းဖြားပါလိမ့်တော့နောက်ကြတော့ဘုန်းကြီးနဲ့ဟလာဘုန်းကြီးဆရာသမားပေါ့ဟလာဆရာတော်နဲ့တွေ့တော့ ဆရာတော်ကပေါင်ထုတ်တာတွေ့တော့ဟာဒါပါလဲမသိဘူးဆိုတာတခါတည်းခဲကင်ပြီးတော့တစ်ချက်နှစ်ချက်လောက်ဆက်လာနှုတ်ဆက်ပေးလိုက်တယ်ဆရာတော်ဖះဆရာတော်ဖះတပည့်တော်ပါဖះတပည့်တော်ပါဖះလူပါဖះတယင်းမဟုတ်ပါဘူးဖះတယ်တယင်းကအော်တာကြောက်တဲ့လူတော်ကတော့ဖះတယ်မကြောက်တဲ့လူကြတော့ပြိတ္တကြီးနော်ကြောက်ပါပြီဖះတယ်ဒါကြောင့်တယင်းဟုတ်မဟုတ်စမ်းကြည့်နော် တဲ့တော့ကြောင်းလန်းမှုတွေထိတ်လန်းမှုတွေဖြစ်ရင်ဘုရားကိုအမှတ်ရလိုက်ပါတဲ့ဘာလို့ရပါလဲကြောင်းလန်းမှုတွေခက်ခဲရှိရင်ဖြေရှင်းတဲ့နီလန်းလေးတွေပြိတ္တတို့ကိုပြောပြနေတယ်လို့မှတ်ပါတော့ခက်ခဲရှိရင်ဖြေရှင်းလို့ရတယ်ပြိတ္တအခုနိုင်ငံသားမှာပြောလို့တော့မူသွားပြီဆရာတော်ကြီးတပါးအဲ့ဆရာတော်ကြီးထောင်ချတော့ကပြိတ္တ 24ရက်အလွန်ရွတ်တာကိုပြိတ္တရေထောင်ဘူးကြီးကပြောတယ်ဆရာတော်မရွတ်ပါနဲ့တကားတွေကပွင့်ပွင့်သွားလို့တယ်အ
အဲ့တော့မရုပ်ပါနဲ့ဆိုထောင်ဘူးကြီးကတောင်းပန်ရတယ်ဟိုတလောကအမေရိကန်မှာပြန်လုံးတော့မှုသွားတယ်ဆရာတော်ကြီးအဲ့ဒီလိုပဲနောက်ဆရာတော်ကြီးတပါးကလည်းတော့အင်းစင်ကဆရာတော်ကြီးအဲ့ဒီလိုပဲဆရာတော်ကြီးလည်းရောက်သွားတော့ပြိတ္တာကြီးသူကတော့ဥတီတယံစကုမအေကရာဇာမောရတုတ်ကိုရွတ်တာ နောက်ဘွဲကလွတ်ချေမောရတုတ်ရွတ်ကြတယ်ရွတ်တော့ပြိတ္တကြီးတိလာတောင်ထဲမှာနေနေချမ်းတာလည်မတရားချမ်းတော့ဟာဒုက္ခပဲချမ်းလိုက်တယ်ချမ်းလိုက်တယ်ယူနေရရင်ကောင်းပါပဲဩရိယံသကုမာဧကရာဇာထေသာဝန္တော်ဘဒဝိပပသောအဲ့ဒါလည်းလဲရွတ်နေတော့ဟာ ဒီလားထောင်ဖို့တယောက်ကဆရာတော်ဘုရားဆရာတော်ဘုရားဆရာတော်ချမ်းနေဝင်ရတဲ့ယူနေယူပါဘုရားယူနေယူပါဘုရားတဲ့ပေါ့လာတာတဲ့ဟာဘယ်လိုကြောင့်မလို့တိုက်ဆိုင်မှုလဲမသိဘူးတဲ့ဒါနဲ့တဏှာပြောင်းတော့ချုပ်ကားကြီးတဲ့ထဲသဲတော့ကုဋိတက်ချင်တာတဲ့ပြိတ္တကြီးကာယပေးပါကာယပေးပါဆိုလဲရမ်းမပေးဘူး ဟာဒုက္ခတွေရောက်လို့ပြိတ္တကြီးခန္ဓာရဲ့ဒုက္ခအဲ့ဒီမှာတွေဥဒိတယံစကုမအေကရာစာတာကူ၄၅၀ကောက်ယူပါလားအာယုပြုရွာပြရောကာကြီးကပြက်ပါလီရောတဲ့နော်အဲ့ဒီကြမ်းမှာဆင်းပြေးသွားတယ်တကယ်ကျင့်သုံးရင်တကယ်လက်တွေးတွေရှိတယ်နော်ပြိတ္တကြီး နော်ယုံကိုယုံဝမယုံလို့ကိုမရဘူးယုံအောင်လို့လက်တွေ့တွေပြောနေတယ်နော်ကိုရောလက်တွေ့တွေလည်းရှိလို့ပြောနေတာပြိတ္တကြီးတဲ့တော့မန္တလေးမဟာဘောရီကဆရာကြီးဒေါ်စိတ်တရာဆိုတာရှိတယ်မဟာဘောရီဇီရီကြီးတည်သွားတာအဲ့ဒီမဟာဘောရီဇီရီကြီးတည်သွားတော့ ဟာဆရာလေးဖြစ်ပြီတေဘုံကြီးတဲ့ဆရာလေးပါလားဗောမန္တလေးဘမောတိုက်ကဆရာတော်ကြီးအခုမာရကမေးဆရာလေးဘလို့တဲတာလဲအဲ့တော့မေးတော့တပည့်တော်ကပဋ္ဌာန်းနဲ့တဲတာဖရာဟုတ်သလားဆရာလေးမမဗျာတဲ့တပည့်တော်ကပဋ္ဌာန်းနဲ့တဲတာဆိုပြီးတော့ပဋ္ဌာန်းပစ္စယနေရစာအမြဲတမ်းရွတ်တယ်ရွတ်ပြီးတော့အမြဝေတယ် တပည့်တော်ပဋ္ဌာန်းရုပ်ရင်ဘုရားတဲ့မွေးကြိုင်နေတာတဲ့ပရိသတ်ကြီးမွေးကြိုင်နေတာတဲ့တော့အဲ့ဒါတပည့်တော်လူတော်ငွေပြတ်သွားပြီဆိုရင်တဲ့တပည့်တော်ပဋ္ဌာန်းရုပ်အမြတ်တန်းနေပါတယ်ဝေးဝေးပြီးတော့ငါဘုရားတင်းနေတဲ့လူတော်ငွေတော့ပြတ်သွားပြီကုန်သွားပြီကြည်လို့ကြအောင် နောက်နေ့ပေါက်လာတာပဲပြိတ္တကြီးအဲ့ဒီလိုနဲ့တည်သွားတာတည်းမှာဘောရီစီရီကြီးကိုအဲ့ဒါကိုဘမောဆရာတော်ကြီးကကြားတော့ဆရာတော်ကြီးလည်းပဋ္ဌာန်းနေရွတ်တာငါလည်းစမ်းကြည့်အောင်ပါပဲဆိုပြီးဆရာတော်ကြီးကပဋ္ဌာန်းရွတ်ချင်ရောက်ရင်၄မောရောက်ရင်လည်းရွတ်တာပဲအကျယ်ကြီးရွတ်တာနိုင်ငံခြားရောက်ရင်လည်းရွတ်တာပဲအဲ့ဒီလိုပဲဆရာတော်ကြီးလည်းရွတ်တော့ရင်း၂၀လောက်ကြာတော့ပြိတ္တကြီး တကတယောက်ကသုံးသားလာပြင်လာတယ်ဆရာတော်ဘုရားဆရာတော်ဘုရားတဲ့ကြောင်းတစ်ယောက်လုံးမွေးကြိုင်နေပါလားဘုရားတဲ့ဘုရားမြတ်ရေမွေးတွေပါတယ်မြတ်ပူဇော်ထားသလားဘုရားတဲ့အာတော်စိတ်တရာပြောတဲ့အတိုင်းဖြစ်နေပြီလားမသိဘူးဒါတဲ့မဟုတ်သေးဘူးတဲ့နောက်တယောက်ကလည်းရှင်ဟောင်းနဲ့ဝင်လိုက်တာနဲ့မွေးကြိုင်နေတာပဲဘုရားတဲ့ ပဋ္ဌာန်းရွတ်တော့နတ်တွေကကြီးညိုတော့လာတန်းလာတော့မွေးတာပေါ့ဗျာဒါပါအဲ့ဒီနောက်ဘမောဆရာတော်ကြီးလည်းပဲသိလာအေးဘုဂုတ်ကဆရာတော်တပါးကဆံလွန်တော်ပြီးတော့ပညာတော်ပြီးတော့ကြောင်းနေမကောင်းဘူးဆိုပြီးတော့ပရိသတ်ဘုဂုတ်ကဆရာတော်တပါးကသူ့ဟာမသူကြောင်းနေလာဆောက်ဘုရားကလည်းဆောက်နောက်နိုင်ငံတော်ကလည်းပဲသူ့ရဲ့ရှိအောင်ကြောင်းကြီးလာပြင်းတဲ့ ဖះကယရနာဂရယရနာအိမ်မှာပဋ္ဌာန်းဆင်ရနာကိုအိမ်ကောင်းကြောင်းကောင်းရရှိပဋ္ဌာန်းများများရွတ်ရတယ်။တော့ဘောဆရာတော်ကြီးရဲ့အမိန့်ရှိချက်ပရိသတ်ကြီးတကယ်လို့ရင်အဟုတ်ဖြစ်ပါတယ်ပရိသတ်ကြီး။ဒီနေ့ကပြောလိုက်တဲ့ဂါရလေးတပည့်မကိုပေးလိုက်တော့ပရိသတ်ကြီး
ตะเวมากะยึดเดฮะไม่สิเดียวกะไอ้มาลาบิฎับโบย้ายตาม้าเยเดจนองวีลีเนเนอัฏฐาจินโลบาอะมะโลบาเนเนปะสังกะไล่ตัวบะเนลงอะตุมโลบาโหม้าเยเดเนยะปะสังบะลาอะมาเลยสรุปตึ้งณะทองเนตึ้งณะทองเนคารายนองกะปะสังฉีนองฉีมะหูพะยาเดลาลาบิปี้นี่ดาเน หาตะชูก็เลยซิ้นนี่ลาอัดดิลูกจีเดียวก็เลยเวနိုင်ငံတော်အတွန်းနှုံးနဲ့ပတ်စံနေဘလောက်ကြီးမလဲတမ်းမဘလောက်ပဲကြီးကြီးအကုန်ထုတ်ကြီးမယ်တဲ့ဩထူးတော့ထူးတာပါလားတဲ့သူကတကယ်လို့ရင်အဟုတ်ထူးတဲ့နော်သောကဗုဒ္ဓတေသေနဗုဒ္ဓနောဒုက္ခအနာသကော တဂံဟိတဂဝါကြီးတို့ကိုယ်ရင်တာရခြင်းဝိဘင်္ဂအလောထာကဂုံတော်ပွင့်လို့ပါတော့ငါတို့ရဲ့ဘောတော်သဗ္ဗညုဗုဒ္ဓအမြာစီလောကထွတ်တာဖြင့်ရှင်ကိုယ်တော်မြတ်ကြီးသည်ဒုက္ခနာသကောတတ္တဝရရဲ့တဏ္ဍာမှာဖြစ်ပေါ်ပြီးတော့နေတဲ့ဆင်းရဲဒုက္ခတွေကိုလည်းပယ်တတ်တော်မူတတ်ပါ၏ ဥစဉ်တို့ကိုယင်းတို့ကူးပဲတော်မူတဲ့မြတ်ဗုဒ္ဓကလေတတ္တဝရရဲ့ဆင်းရဲဒုက္ခကိုလည်းပဲသတ္တမူရတဲ့တဲ့ဒုက္ခကနေလွန်မြောက်အောင်လို့ဆောင်ရွက်တော်မူနိုင်စွမ်းရှိတယ်အရယံမလို့တဂါကြီးတဂါကြီးတို့ကိုယင်းရဲ့လက်တွေကိုယင်းဘဝဖြတ်သန်းရတဲ့တွေ့ကြုံနဲ့ပြောရမယ်ဆိုရင် သောကကမ္မချမ်းသာကိုလိုလားချက်ကုန်သောသင်မျိုးကောင်းသောမျိုးကောင်းသမီးတို့သည်အာစိန်တရားမချမ်းတရားမချမ်းသည်နိုင်တဲ့ဗုဒ္ဓတေဇံဘယံရှင်ကိုရောမြတ်ကြီးရဲ့တကုတ်တေသောအနုဘောကိုတရေယတဗမတ္တအောင်မိစင်ခြင်းတလုံးသွင်းရကုန်ရ၏တကကြီးတကဝါကြီးတို့တဲ့ချမ်းသာခြင်းကြရဲဆိုရင်ဂုံတော်ပွားချပါ ပရိသတ်ရဲ့ချမ်းသာခြင်းဘာလို့မလဲကုံတော်ပွားရမယ်နော်ပရိသတ်ရဲ့ချမ်းသာခြင်းဂုံတော်ပွားဘုန်းကြီးပြီးနိုင်တာဒါပဲပရိသတ်ရဲ့ဘုန်းကြီးတော့ဘာမှမရှိဘူးနော်ပရိသတ်ရဲ့ဘုန်းကြီးတင်ကြီးနေဘုန်းကြီးရှိရင်တောင်းရက်ပဲနော်ဘုန်းကြီးမှအကျွေးတွေများကြီးရှိတယ်နော်ဘုန်းကြီးကလူလည်းပဲအကျွေးနဲ့လူတဲ့ဘုန်းကြီး เนาะเจี๊ยเนี่ยหลูได้สุโลมะเนกะนาเกจ้องนี่ซอดดอตะกาลีเตี่ยวก็ตึ้งท่องฉีบิไส้ค้านดอตะกาลีก็พ้องๆพะยาผิดมาผิดดอบ่มะล่ะพะยาตะบี้ดอยีนี่ต้งล่ะบิพะยาบ่ปู้บ่แลกว่าเฮี่ยวบ่ปู้เนี่ยเมบ้ามาบ่ผิดบ่ตะบี้ดอยีนี่ต้งล่ะบิพะยาเออปริไตปูเซียนบ่รู้ ธรรมะลุ้ยธรรมะสร้างชอดดิยงจีเจนเนี่ยเวลงนี่ดิปริตัยเนาะไอ้ยวยเจนเนี่ยเวลุ้ยดิตุวันตาตุธรรมะลุ้ยธรรมะสร้างชอดดิยงจีเจธรรมะเนี่ยมาอภิชีวีดาลุ้ยเยบ่เวเนาะมณีกะสวดซ้ําเจลิตะคู่โบกิสะปริตัตตุโกเปียวไล่ดิเนาะเอไอ้โลเวปริตัตดะสวดซ้ํายาดาเว တကယ်လို့ရင်အဟုတ်ဖြစ်ပါတယ်ပရိသတ်ဘုန်းကြီးတော်ဘွေးနေဘွေးမတိုင်ခင်ကလေးကချောက်လားနဲ့ခွနထက်ကြောင်းတဆောင်ဆောက်ကြည့်တယ်ကုသိုလ်ကဘုန်းကံကိုစမ်းကြည့်တဲ့သဘောပါဟာသူကသူပြီးသွားပြီလေအလကားတော့မပြီးဘူးပရိသတ်တော့အလုံးလဲလုံးတော့တပည့်ကလည်းထောက်ပံ့နေနေအဲ့ဒီဂုံတော်လဲပွားတော့ ပရိသတ်သူကသာသူအစဉ်ပြေပြီးတော့လာလိမ့်မယ်အဲတော့ဘုန်းကြီးတတ်နိုင်တဲ့ဗကန်ကြီးကုသိုလ်လေးရဝါလဲဝါကုညီနိုင်တဲ့တိုင်းတန်နဲ့ကုညီရပါကြည်လီမရေရရေသေးကြီးဥက္ကန့်တီးတို့ဘုရားမင်းကြောင့်ဆရာတော်ကြီးတို့အချိန်မဆိုင်မဲနဲ့ဗကန်နဲ့ဆိုချက်ချင်းဖြစ်နိုင်စွမ်းရှိတယ်ပရိသတ်ကြီးဒါဂုံတော်ဆွမ်းပဲသူရဲ့တမာတိဆွမ်းအား ทุกข์กามฉันตาจีนนี่กุญลีก็เลยตุละฤทธิ์ကိုပြောတာဂုံတော်များများပွားချပြိတ္တပရိညာများစိတ်เนาะပရိပတ်ရဲ့များလေးဂုံတော်များလေး
तो भरीपाई म्याली सो तुम्हारी ने सही टिचुंगा ले भरीपाई बी बी रावे सो गाना मोड़ाने रस्वर ले लाई दो ओडे कोनोगा आयुंगा ढीगा ब्रेडा ये ब्रीज वरारो ये दुए बोविया डागना दु बना ठबना अनबना माले ये दुए दे नीरे शीरे नो ऐरो ब्रीज वराले डागोनो ये तेंगे डा ब्रेडा ये तुम्हारी सुसाइलु लोयांगलो नो ऐ दु बोवे ऐरो म्यां म्यां पाये ब्रीसोरा ब्यांगले नियारे नो ब्रेडा ये ब्रीसोरा ब्यांगले नियारे ठगे लोई अहो यारे नो ये ठगे लोई अहो यारे ब्रेडा ये ऐरो दा पोई लट्टूई री म्यां दा शिरो दा पोई ब्रीसोरा ब्रेडा ये ब्रीसोरा ब्यांगले नियारे दा पोई ब्रीजी ब्यांगले नो दा मने अब योदलो है दा पोई कोनो मबुआ नो घोनो बुआला ये मने या ब्योद लोगे नो लेवे या स्वयजुरी नगाड़ी लसुरी ब्योग दुआमा सोलो नो हो ब्योरा ब्रेडाई शिवो माटिया होरो ढगमाली नियोगा लसुरी लांसलुरे किसी रे देने रो भयारे मा भोइंगा गोवकार का ईरे ने ठाइंस अला जगाब योजने लसुर लांसलुरो हाँ งาเลซอลุมคันกูโลอะตะบี้รอโลเลลูเตียมาบ่าวพะยาเดบะซาเลมาบ่าวดีเลซอดิเป็นบ่าเลซอดิลูยาซีเดอะงาเลซอวอมามาบ่หุดาเวโลลูเตียมามาบ่าราพะยาเดจုံเซกะตะกวาลีดิเอ้อกะนังกะนาชาวเอ้อนาวดอกวกะตะกาอีดิอะชิเมยะตะนาบ่าเดลูกานไล่บ่าชิเมยะตะกาลีเตียวไคไล่บี้ดาเอ้งาพะยารอพะยาตะสุเตนี่เดยวารอจีตะสุ ไอ้ยวารอเนี่ยงาทํานาแท้ไปไล่ไปเอ้อตะบ้อเว้ยบ่เอ้อพ่อยิงก็เอ้อแกเลยตะกายนี่ပြောတာเนี่ยလက်ခံထားလိုက်ပါတယ်ဒီလိုလဲအိမ်ဝန်းနေလူတယ်ဒီဘုန်းကြီးကလဲဒါလက်ခံခြင်းနဲ့ခစားနာကြီးမှာလက်ခံတာကျိုးကလဲဒီဘုန်းကြီးကဘယ်လိုလဲမသိဘူးလက်ခံရတာယူထားလိုက်ပြီးရောတနည်းကလဲဇာတော်တပားကအကြံပြုသေးတယ်ဟိုထောက်ကြနားမှာစလေးကတော့ရှိတယ်ချန်တချန်လှူလို့ဟာရှင်ကလက်ခံထားလိုက်ပြီးရော တပီးတော့အဲ့လိုဆန္ဒလည်းမရှိဘူးဗျာတော့တပီးတော့လုံးမဲ့ဆိုတဲ့ဆန္ဒရှိရင်တော့တပီးတော့လက်ကန်တယ်ဥစ္စာမဟုတ်ရင်တပီးတော့လက်မကန်ဘူးလို့ဒါနဲ့သောသောကလက်စွတ်လူတော့ဘုန်းကြီးကလည်းရမ်းလူမကန်ရဘူးဘာဖြစ်လို့လဲဆိုတော့ဘုန်းကြီးတန်ငယ်ရင်တည်းကကြုံဘူးတာသူကလည်းကြောင်းစောက်တော့ကြောင်းမပြီးရင်ဖြစ်နေတာကြောင်းကမပြီးတော့လက်စွတ်လူတာကြုံရောဟာအံကြပြီဟာဒီလက်စွတ်ရောင်းပြီးကြောင်းန
nani dani ra da so yin naw chang tor tor pi taw ma bae so bi wan da lo ma pre da yi wan da lo ma ma song de bu bya a me lout de poggo ga lai la ba li yo tami ga lu a me ga lai la naw da let so de kun lu ma lo ma hoh bu lai la bi ro chang yauk do ba chao de le so do အရှင်မယားတဲ့တပည့်တော်သမီးကစိတ်မနှံ့ဘူးစိတ်မနှံ့ဘူးဗျာတဲ့ဘယ်နဲ့လုံးမလဲအလူခံထားတာလေးပြန်ပေးလိုက်ရပါလိမ့်ရောအဲ့ဒါကြောင့်မလို့ရမ်းပြီးတော့လည်းပဲအလူမခံရဘူးပြိတ္တိုက်တော့ချင်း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 လေးအလူခံရတာကတလီလက်ခဲ့တယ်မလူချင်းမှရတာတော့လူချင်းမလာတော့ဘူးဟာမလူချင်းကမှပရိသတ်ကြီးလာလိုက်တာရဟန္တာတွေဆိုရင်အဲ့ဒါကြောင့်မလို့ဘုံကြီးတယ်သူတို့ကမလူချင်းတော့လာတာပေါ့လူချင်းလည်းလာသူ့နောက်ကိုလိုက်ရင်မလာတော့ဘူးမလိုက်မှလာအဲ့ဒီတော့ပရိသတ်ကြီးပရိသဆိုတာပြောင်းလဲနေရမယ်ဘာဖြစ်နေရမလဲဆရာတော်ဘာကတော့မှနေတယ်ဆုံးကောင်းတွေကလည်းရှားပြိဿရေကျောင်းကလည်းသို့ဘလို့ဝါကျောင်းလေးတငယ်ချင်းကိုတော်ကရောက်လာတယ်ကိုရောကိုရောကျောင်းကလည်းဆင်းရလိုက်တာဆုံးကောင်းကလည်းရှားလိုက်တာကျောင်းကလည်းဝါကျောင်းသို့ဘလို့ကိုရောတပည့်တော်ကတော့ဘုံနေတယ်ကိုရောကြီးတဲ့ဒါနဲ့တငယ်ချင်းကိုတော်ကသူကျောင်းနဲ့လိုက်ကြည့်တော့ဟိုထောင်းကခရေမှာပြိဿရေပရိချိတ်ထားတာသွားတွေ့ပရိတွေ့တော့လေပရိကြည့်လိုက်တော့ပရိသတ်ပရိယဘုံနေတက်ပြီးတော့နေတဲ့
ပရိဘာဖြစ်နေတာပရိဘာဖြစ်နေတာဗျာပရိယဘုံနေတက်နေတော့ပရိသေဒါထောက်လိုင်းနီးနဲ့ကြည့်ရင်ပရိစိတ်သလားမစိတ်ဘူးလားစိတ်ပါဘူးဗျာဘုံတော့ဘွားသလားမဘွားဘူးလားဘွားပါဘူးဗျာမဘွားဘူးလीပါပရိဖြစ်နေတာအေးချိတ်ပရိဖြစ်နေတာဗျာပရိကလည်းမှတ်ထားပရိ၅မျိုးရှိတယ်တော့ဘယ်ကိုဆရာတော်ပြောသွားတဲ့ပရိ၅မျိုး အဲ့ဒါမျိုးမစိတ်ပဲနဲ့ချိန်တာတဲ့ပရီကိုချိန်ပရီတဲ့နော်နောက်တစ်ခုကလိပ်ပရီပရီစိတ်ပြီးပြစ်ချတာတူကလည်းလိပ်ကလေးလိုပဲဝတ်နေတာငြင်းငြင်းလေးနော်အဲ့ဒါမျိုးကိုပါလေလိပ်ပရီတဲ့နောက်ပရီကပါလဲဆိုတော့ဟိတ်ပရီနော်ပရီလည်းပဲပတ်နော်လက်ပတ်ပြီးတော့ရှောက်သွားနေတာဗဇက်ကဘုရားဖရာလက်ကကာယကာယနဲ့ เนาะအဲ့ဒါမျိုးပရိကြတော့ပါတယ်ဟိတ်ပရိတဲ့နောက်တစ်ခုကပါလဲဆိုရင်ပရိသတ်တော့အိပ်ပရိပါတယ်အိပ်ပရိတချို့ကအိတ်လို့မပြောဘူးအဲ့ရတဲ့မှာဟိုဘက်လဲလိုက်ဒီဘက်လဲလိုက်နေအိပ်ပြီမပြောတော့ညာများပေါ့ဗျာဟိုဘက်လဲလိုက်ဒီဘက်လဲလိုက်နေပရိသတ် ကံတော်လေးမှာဘုန်းကြီးနဲ့ယင်းနေတဲ့ဓမ္မတယောက်ရှိတယ်ဘုန်းကြီးနဲ့ယင်းနေတဲ့ဒီပိဋကဆရာတော်တပန်းကတရားဟောကယိုးတာဘိုးဗျာယိုးတော့ပရိသတ်ဒီတပီတော့ကတော့ဗျာတဲ့အိတ်ချင်းအဲ့ဒီဆရာတော်ဘုရားရဲ့ကိုယ်ဖွင့်လိုက်တာဗျာတဲ့ဟေးနင်းကတရားခွင့်မဟုတ်ဘူးပေါ့လို့အိတ်ခွင့်ပေါ့လို့မျက်စိကဘလို့မွေးသွားမှမသိဘူးဗျာတဲ့တော်တော်ခက်တဲ့ဓမ္မသိလား ဒီတော့အိမ်လို့မပြောဘူးအိမ်လို့မပြောတော့ဘုရားတရားသံဃာဆိုတာသိဝါဒနာပါရမဟုတ်ပရိသတ်ဝါဒနာကမပါတော့တလေပရိသေဥမာစုပရိလေးကိုင်ပြီးတော့ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓခေါ်ခေါ်နဲ့ခေါင်းတော့ကိုမတော်မဆုံးလိုက်ဘူးတခါတည်းအိပ်ပြောသွားပါလေရောအဲ့ဒါမျိုးပရိကိုပါတယ်အိပ်ပရိတဲ့နော် တဏျာမှာဟောရင်းနဲ့ပရိသတ်ကြီးခေါ်ပရိပါဗျာတဲ့မလုံးတဲ့လီလို့ကာရံလီနဲ့သွားပါဟိုကချိန်ပရိလိမ့်ပရိဟိတ်ပရိအဲ့လိုလာတာဆိုတော့ကာရံလီနဲ့သွားပါလို့အိပ်ပရိသူကခေါ်ပရိပါဗျာတဲ့အဲ့ဒါဆိုလည်းမထူးတော့ဘူးဗျာလို့ဟောက်ပရိလို့လိုက်တော့လို့နောက်တစ်ခုကတော့ပရိသတ်ကြီးစိတ်ပရိတဲ့ဗါတယ်လေ အေးတကယ်ပွားများတဲ့နော်တကယ်စိတ်တဲ့ပရိကိုစိတ်ပရိတဲ့ရှင်းဆရာတော်ကြီးတွေဒရိဆရာတော်ကြီးတို့မန္လေဆရာတော်ဘုရားကြီးတို့အထူးအဖြင့်မင်းကုန်းဆရာတော်ကြီးတို့အေးဆရာတော်ကြီးဆိုလဲဘုန်းကြီးတို့အတူတူသွားနေတော့ဟလာဟိုဘိက္ခတကလှူထားတဲ့တန်တိပရိလေးမြင်အလိုက်ရင်ဂုံတော်ပွားနေတာဘုန်းကြီးတို့တွေ့ရတယ်ဒီတော့လေပရိသတ်ကြီးပရိ၅မျိုးပရိဆိုတာပြောင်းလဲနေရတယ်စိတ်ပရိဖြစ်နေရ ဘာဖြစ်နေရမလဲစိတ်ပရိဖြစ်နေရမယ်တော့ပရိ၅မျိုးနံပါတ်၁နံပါတ်၂နံပါတ်၃နံပါတ်၄နံပါတ်၅စိတ်ပရိကြားတာကတော့အိတ်ကြီးပဲကြားနေတယ်နော်ပရိဆိုတာပြောင်းလဲနေရတယ်ပရိသတ်ကြီးဘုန်းကြီးလည်းပရိပေါင်းစုံတွေလှူတယ် เนาะจောက်စင်းပရိတဲ့ဘာပရိတဲ့စုံနေတာပဲဘာကပကလူတွေကလည်းจောက်စင်းပရိလူတွေတချို့လည်းစင်းသပရိပါလူရတာကြီးတယ်ကြီးတော့ပါဘူးအဲ့တော့จောက်စင်းပရိလူတော့ဘုန်းကြီးကပြောတယ်ဓမ္မကြီးလို့ဓမ္မကြီးပရိကမစိတ်ဘဲနဲ့တော်တော်ကြားရမစိတ်ရဘဲနဲ့ဘုန်းကြီးဥစ္စာဆောင်ဖြစ်နေလိမ့်မယ်လို့ငါပရိဘယ်သူများခိုးသွားမလဲဘယ်သူများတို့သွားမလဲဘယ်သူများလက်သွားမလဲဘယ်သူများကက်သွားမလဲ ဘုသူများယူသွားမလဲဘုသူများတုတ်သွားမလဲဘုသူများလက်သွားမလဲဘုသူများကက်သွားမလဲဘုသူများယူသွားမလဲဘုသူများတုတ်သွားမလဲဆိုပြီးတော့ဓမ္မကြီးလို့ချောင်းတိုက်ဥစ္စာဆောင်ဖြစ်နေလိမ့်မယ်လို့ပြောတဲ့အတိုင်းပဲဘုန်းကြီးလည်းတရုပ်ပြီးကြွားတော့ပရိသတ်ကြီးနေဆမ်းပါလေညာဂုံတော်လေးပွားပြီးတော့ကောင်းပေးချတာကျောက်စိမ့်ဆိုတော့အည်သွေးရကောင်းနေတော့မနေ့ခဲရောက်တော့လေပါသွားပါလေ မလူချင်းပဲနဲ့လှူလဲရတဲ့နိဗ္ဗာန်သာပစ္စယဟောတုပါဖရာနိဗ္ဗာန်သာတွေကလည်းအဲ့ဒါမျိုးလည်းရှိတယ်เนาะမလူချင်းပဲနဲ့လှူလဲရတဲ့နိဗ္ဗာန်သာ
တော့ဗရိစောရာပြောင်းလဲနေရမယ်တဲ့တန်ငယ်ချင်းကိုရောကကိုရောဖျားသားတော့ဖြစ်ပြီးခုံတော့ပွားစမ်းမှာပွားသားမှာဆိုတော့အဲ့ဒီမှာတဲ့တန်ငယ်ချင်းကိုရောအကြံပြုပြီးတဲ့နောက်သူလဲပြန်သွားရခုံတော်တွေပွားလိုက်တာပြိတ္တာကြီးလက်မလေးအောင်ကိုဖြစ်နေတာတော့ဆုံးနေဟွာလာဖို့ဒီကလာဖို့တော်ပြီဆိုလဲမရဘူးကောတော့အတိုင်းပဲပြိတ္တာကြီးတော့ဆုံးနေပြိတ္တာ မနေ့ကတော့မှပြလာပြသည်တခုဆရာတော်နဲ့ပြောရသေးတယ်မနေ့ခင်ကဇကွဲပေါ်မှာပြေးနေတော့ကိုရောကြီးမနေ့ညကခုံတော်ဟောတာတဲ့ဟာအဲ့ဒါတွေမပြီးဘူးဟောမှာတော်ပလေးဆိုတဲ့တက္ကမကလည်းသီလာရိုရံစားသောက်တွေကတ်ချင်လို့တဲ့အာခုံတော်ကလာပြီတော့ဟာဟိုဘကန်းသွားပြန်တော့လေပြိသတ်ကြီးသုံးသောကဟောတယ်မှာကတ်မယ်တဲ့ဟာနောက်တနေ့ကသူတို့ကတ်ချင်တယ်ဆိုတော့လေ ကောင်းတော့ကတော့ပြိသတ်ကြီးအဲ့တော့ခေါတော့ဒီမြို့နံပါတ်လေးဘုန်းကြီးခြိုက်တယ်နော်မြို့တွေတခါတလေဘုန်းကြီးကနံပါတ်တွေတတိထမ်းချင်းပြီတယ်တိတ်ဆိုင်မှုလေးတွေပေါ့ဖတ်ကန်ဟာဟိုတော့ကခစ်တော်တော်ကောင်းတယ်ဖတ်ကန်ဖားရမယ်ဖားပြီးကန့်ပါမယ်အခုတိတ်စင်မပြေတော့မိုးကုတ် ပြန်ပြီးကုတ်အောင်ဟာတနေ့ကမိုးမိတ်မျိုးမှတရားဟောတော့မိုးမိတ်ကလူကြီးကဘာပြောလဲဆိုတော့ရင်တော့ကဖျားတဲ့တပည့်တော်တို့မော်ကြီးနေရတာတဲ့အခုတော့သစ်ပင်လေးတွေအလားတတိဝလံလေးတွေစိုက်သီးနှံလေးတွေစိုက်ပြီးဆိုင်ကလေးတွေနဲ့တပည့်တော်တို့မိုးမိတ်မျိုးလာရောင်းရတာဖျားမိုးကုတ်ဟာမိုင်းရှူသောတော်တို့ကတော်တော်ဟုံးနေတာအခုပြန်ရှူသွားပြီဟာကော့တော်ကမဆိုးဘူး သောတော်ကတော့ကော့တော်မှာပေါ့အဲ့ဒါပြီးပါလာမှာလေတောင်းလာမှာတော့ရှမ်းနာမည်တော့မယူနဲ့လေကော့ဆိုတာကကျွန်းဆောင်းဆိုတာကနှဲ့ကျွန်းနှဲ့ကျွန်းရဲ့အလဲမှာတီးနေတဲ့ရွာလေးတဲ့မနေ့ကတကားကပြောတာအေးဘုန်းကြီးကြိုက်တာကတော့ကော့ဆောင်းတောင်းပဲပြိတ္တရေးရှူရအကောင်းဆုံးတော့ ဒီကောတော့ဆိုတော့လေကောင်းတာပဲเนาะအေးနောက်အစဉ်ပြေအောင်ပါဆောင်းကြီးပြိဿဟိုရင်းကတခါတလေနံပါတ်3ထားတာကြီးမိတာကော်မတီတစ်ခုပေါ်လာတဲ့ဟုံးပန်းဟုံးပန်းနဲ့သူတို့ဒိဗေတော့ဘယ်လိုပဲထွက်ထွက်ပေါ်ပြိဿကြီးအော်ဒီကော်မတီနံပါတ်ကြီးမကောင်းဘူးလို့ဟုံးပြီးပန်းရတယ်သိမကြဘူးအဲ့ဒီကော်မတီကြီးပြက်ကောပြိဿတော်တာဝင်းဆိုပြီးပြောင်းသွားတယ် တော့ဓမ္မဥစ္စာတော့မဟုတ်ပြညတ်သွားရဓာတ်သက်ပါဗောပြိတ္တိုက်။တော့ပြညတ်သွားရဓာတ်သက်ပါဆိုတော့စိတ်ကသွန်ဆွင်းမှုကြောင့်ပြိတ္တိုက်စိတ်ကတဘိုးရှိတာ။အဲ့ဒါနဲ့ဒါဟိုတကကြိုးလည်းပဲမောင်ချမ်းသာဆင်းလိုက်တာတော့လွန်ရောဟာလှလဝင်းဒေါ်ချောဆိုးလိုက်တဲ့ယုတ်ကနော်အဲ့တော့ဒါတွေတော့ရှိတယ်ပြိတ္တိုက်။နာမည်ကလည်းဂရုစိုက်ရတယ်။နာမလေးမှာမိုက်ဆိုတဲ့နာမည်ပါသွားတာနဲ့အဲ
ကိုယ်ကိုယ်ကိုယ်တော့မိုက်လို့နာမည်တဲ့ထင်ပေတာဒါဒီလိုလာတော့တာအဲ့တော့ကိုယ်တော်နဲ့ပြိတိုက်ဒီနာမလေးစိုးပါတော့ကောင်းကနာလေးနဲ့စိုးနေတော့ဒါသဘောချပြကောင်းပါတယ်အဲ့တော့ဘုန်းကြီးလည်းအဲ့ဒါပဲမင်းကုန်းမှာနေရာချင်းချောင်းကမင်းကုန်းမင်းကြီးကုန်းခုရအဲဒီလိုလာတော့တော့ဓမ္မစီရီဆိုတာကလေဘုန်းကြီးကစနေသား စနေသားနောက်ဓမ္မစီရီမင်းနဲ့ပတ်သက်ပြီးခံစားမှုရှိတယ်ဘုန်းကြီးကစနေသားစနေဆုံးတဲ့နာမည်မဲ့ပါဘုန်းကြီးဘွားကပို့ပြီးစင်ပြပါဘုန်းကြီးဘွားကလည်းဥနာဂိန္ဒလင်္ကာရကမာလိတ္တကြတိယကပေးတာဥနာဂိန္ဒလူနာမည်ကတင်ထွန်းနော်စနေစားပြီးစနေဆုံးရမယ်အဲ့တော့ဓမ္မစီရီဘုန်းကြီးကလည်းငါလာဝီနီးတွေပါတယ်တိပိဋကပြန်ထားတော့နောက်တိတိကိုဆရာတော်ကြီးကလည်းတိတိကိုရေလူတော်တိတိကိုအာယုဒါနာနာမတခုရဲနဲ
ဒီနာမည်ကိုယူတာတိရိလင်္ကာဘာကဓမ္မဝဇိယဖောင်ဒေးရှင်းထိုင်းကဓမ္မကာယဖောင်ဒေးရှင်းအဲ့ဒါဘုန်းကြီးကစနေသားဆိုတော့ဓမ္မစီတီဖောင်ဒေးရှင်းလုံးမဲဆိုပြီးတော့ဟိုနိုင်ဒီဝန်ကျလောက်တဲကစောက်လေးဒီပါလိရေးလေဓမ္မစီတီဆိုပြီးတော့အဲ့လိုရေးပါတယ်အဲ့ဒါနောက်နာကမှာလည်းပဲဘုန်းကြီးတို့လို့ဆိုရည်ရချက်တွေရှိတယ်ဘာဖြစ်လို့လဲဆိုတော့ဘုန်းကြီးကစောစောကလိုပဲစနေသားစနေဆုံးတဲ
Ero kole be dia ho bhaya no kuba do dije daro da dhamma siri kyaung le tbo bo. Ero nabali ri da tri ho la tri da da aung lo pareda do boi ga amat ba da pyo da. Ero pareda yi go taung so re nabali ga le da ma so ba boi do tbo ja. Tero so do ga song kon bo ha bo mya ba de pareda yi no. Sero bhaya ga le pyo twa de goun no bwa ba de. Tu le bian tua yo gonori buaro soni le hua bo dia bo reda yi lem le ang go bhi ni da chang le be hua la sao dia la sao ma sao ne so le ma ya bo zudiyo go be den sao da pa swan yi pya da gono swan yi re pya da reda yi ta ke chi chi a ho lo ba Togang gama chanda gulula cha kondo tem yukong tam yukong tam iru di. Asa indiya mayan siya mayan si nain to boda de san mayan si korom ya chiye de gote so andu koko. Tare ya dra baban dra da omi senyan long tunya goya iya lo. Idi ido tam niro goi odra tam niti manote to tam ika sendo. Suwe yoshi la jare dagarama bong turo gaundu go Osa gongam badwe pchinchang ato mukhe babi tati Prita ye koi le odra ye chanta jau nila Prita dogo bhoi pyo pchare ए अलोमे लाइना चिंतों नहीं भूभा भी कोनो ये स्वंस्थति लीरी भावे प्रेदाये ऐना लीरी नेंगे ब्यो पीरे ना ना प्रेदा जो चोपोसा लीरी बोबिया पोनीये मियने ना मियान ठारे पोसा लीरी ऐना लीरी पिया ए डा पोनीये मियने पिवारे सरोजीरे ले लिया उठाची ओं बोबिया Dharana payeku yote mayyotende Pridai Dharana payeku yote mayyotende Soro Dharana payek Virga tombuma Dharana tolu malawavu Pridai Dharana tolu dhaya malawavu Malawi me Dharana payeku yote dalam yote bulan Soro yote neve chiyame Pavilu lensoye dharana pai dhema pare Paudana zivitata nataka kinasi andrayokado Paudana tapayuta nyanata nataka kinasi andrayokado Payaye ate andreko mituma malo naimbu Tapayuta nyaye andreko mituma andre pyujengam swan naimbu sabi apshe Erilo pretaye Awinika gonori nadi kaya dosri dan nadi Vaya kaya dosrai brahma malo bu Erari beritai engkau bali Roma pare. Eri jauh yari ka biga domo nema panire tu jauh beritai. Dharana payiku yute nelu mapa pare le. Dharana payi obada dandi jandi biga domo nero mapa bahu. Tapi me panire jauh yari ka biga domo ma hoda jauh yari pshede. Daya nero mapa bahu. No, Biji Sarado Soin Lewe Bhusen Dok. Eri Bhusen Dok Soin Lewe Pridai. No, Muyenga Sounda Bhusen, Katva Bhusen, Mauklanda Bhusen Subiro Pridai. Soniya Nene Lare. Phoiro Pridado Yonere Bhusen Doka Sitaare Karadri Pshade. Ovana Dok Soin Lewe Chu Karadriwe Pridai. Dhaya Nene Paliro Lare. Chanarika Sitaare Pshade. Eri roh beritai tambo di bayang horo mahobu, tapi membayarnya tangga di birika tombo ne mabula. Pare dua jang yute ne luwe masi cemare. Nautku sudang saya lumlure. No sudang saya lumlu suro lure luwe siame. Bayang le soye. Tukudone tubo pritai son luyen son jo ngava pime. Tengah luyen tengah luare ju shimyo pritai dha pime. Ero ko lure kudu kaumbu po. Sujama so shenuru da.
Yamaga anabara mye the mali chide. Sodana pisega Buddha, Ubrida pisega Buddha, and Lulaide. Lulai biro, Payan biro, Imina bana, Danina, Mamita Lydia, who Nadidi was Nanama, Mahoti, Bawa Bawi, Payan biro, Iaku, Luande, Kudu, Kambu Jang. Once as a mamma, say Jebu Payade, Nadidi was Nanama. Machiure Zagagura Ma Dviro Machanji Bubiade Machan Baya Basi Subiro Sutane. Eri Dwajame Tagi Mena Pide Bwama Leve Momishivu Twatane No Mega Mashiro Momishivu Biore Machizagama Jaburo Mashimo Belaiba Mega Duda Bonga Shire Subiro Motere Ogo did I pay be belaide pay belaido nadiga eri moni terya Monga Sakong Luso Vido Mashimo Eri Momen Saro Mede Lume Pongido Namemani Dabo Erido Bredai Sudane Sura Utije Yueche Gubiora Pale Utije Yueche Tan Chauma Bredai Adane Pada Gutaya Daya Jureli English Adai English Mimaza Adane Lua Mimaza Do Adaya Adaya Mijuula. Eh, Mimi Adaya, Judlove, Bredai. Siaoni Leve, Yoyo Siao, Yoja of Bredai, Yesi, Dugu, Zain Dugu, Onani Aunjo Dugu, Nanagong Lejon Dugu, Go Adaya Mijuula. Eh, Yo Siaonga, Yesi Dugu, so Yesi Dugu Siaon Lok Chamala. Eh, Chamale. Eri Lube Breda, Golu Chenago, Daya Uti Jet Tabido, Yasavaro Leve, Tabinuda, the Chujaro Pisiga, Body, the Chujaro, Yoyo Damadamala, Yoyo Brala, the Madawaga Bodibo, Yoyo Dawaga Bodibo, down it. Edo Go Adaya Adaya, down it. Edo Breda, so down here, Lumulo Sure Grisa di Bale, eh, so down go Lurevia, no. Era Jamalo, Brumoda, Bian Letterga, Dong Ere, Boguri, Ire, Shimedi, Divian Letterma, La Biro, Chutan Wede. Now to Ku, Bredai, Dana, the Tandara, Shimashi. No, Edo Dana, the Tandara, Shimashi, Suro. Edo, no, Alamiala, Piraria, Devo. ไอ้တော့ปริตตโตภกจีนแลกายีภูมิภกจีนแลยับแลโหภกจีนแลตรีเนาะอะไรนี่แหละชื่อดาบ่ไอ้တော့ทานะติตันตระชิมิสิสุเรกิสาติปริตัยทานะคะตันตระชีรามโหปาบุมิมิจ้องชีราบาเวตโลเวภิญจิมาเรบดุจ้องชีราแล ဘိမိကြောင့်ရှိတာပါပဲမြတ်ဗုဒ္ဓပါရမီစေပါတယ်မှာဒါနသီလစနိက္ခမံခန္တီဝိရိယပင်စမံပါရမီစေပါမဟုတ်ဘူးလားဟုတ်ပါဘူးဘုရားလည်းပါရမီဖြည့်တယ်ဒါနပါရမီဖြည့်တယ်တတ္တဝါတွေကိုလည်းဒါနလွတ်ဖို့သီလစောင့်တည်ဖို့ဘာဝနာလွတ်ဖို့ဘုရားမတိုက်တွန်းဘူးလားတိုက်တွန်းတော်မူတယ်သန္တရာရှိမဲ့ကိစ္စသန္တရာမှာဒုက္ခရောက်မဲ့ကိစ္စဆိုရင်ဘုရားမတိုက်တွန်းပါဘူးပရိသတ်ရေ เออพญาเลไตโตเนี่ยพญาเลชี้ชินเนี่ยเนาะฐานะก็ตันตระชีรามหมอบุปริไตมีมีข้างชีราบาเวมีมีช่องชีเลยเออเพียงๆเล็กๆชีเลยสอตีกะตะเทตรุญีโกบ่เปียอเตบวะโรงก็กุตุก้องผู้ปิชะเลปริไตจั่นจ้องหลุเลเอริโลหลุรอกูยี หลุเลอโกยีก็หลุดันปี้တော့พระยาตะบี้တော့อีกุหลุได้กุตุก้องมูจ้องชิเมียรุเมมอปิวะเตนิพพานชันตาเมยีโกเลเมียนซอเมมอปิวะบาสีตาพระยาสุบีสุตองเนสุรองตุตุจิงจิงเมตองมาเรปริไตยสุรองชีตะลาไม่ชีพูล่ะเอตุตุจิงจิงเมตองเน အဲ့ဒီလိုတောင်းတော့ပရိသတ်ကြီးနောင်ဘဝမှာတံပီးတော့ယဟန္တာဖြစ်သွားတယ်ဘဝလုံးဝမချမ်းလိုက်ဘူးဒီကသေရာနဲ့ဟိုဘဝမှာဘာဖြစ်တာလဲယဟန္တာဖြစ်သွားတယ်
Dana ying a lado, Lure, Lubido, Viarabido, Iaku, Luade, Kudu, Kambuja, Luzize, Nazize, Nigo, Tadan Chaja, Kansa, Biro, Tagala, Sons of Boama, Nevan Chandago, Miamo, Biwa, Valu, E. Subido, Sudong, Nevia. Dino Duya Suranga, Shiguari Surang Shi, Tandra Shime, Pale. Lucy, they nasi, they nego, kansame soro, Eric Kalaha, Miaji, Chadwali. Lucy, they leve, Tadan Chanja, kansame, Nabi, see they le, Tadan Chanja. Chile, what I see, they bones on it, Tadan Chanja, do kansayame. Eric Dre, Breda, Chain Bisa Yame, soro. Balau Chadwale, so, Boan Sura, Babionero, Breda, Boan Sura, Dagua, Dreamer Sura, Boabo, Tinchi, Dijan. Dajang payam ye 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 chara da pele tabo da de miare sura preda ye da nero nedi. Wawang aten chigu preda ye. Elido kama bauno ma preda ye kuze de kaba chadwa vare de. Palau chadwa dele. Kuze de kaba chadwa re. Tibian letema sotiga tiji la pide. Great tiji. Aima a con long breda, Yerana Bonson in a beat, a shimena mamma by you. Great three lamps, Divama sees any cansa, beat of breda, Erima, for you would dare unto Yana Pshadwade. Tiro Humaga, Nawama, Dambi Yana, Jede, Dimanga, Buavon Balodi, Jele. Who said Dagua, Tamaran Shimadwabula? Surong namu shire, wada nedida surong, woku mire surong, yoda nedida surong, woku mamire surong, panamule. Ago yiga, yoda nedida surong, nevango dayang udivare, ying abjede bogoga, wada nedida surong, woku mire surong, erilo down at dredja, tangra shigare, bredae. Era Dhamma Tagra Dudia Oh Nausunama Zodiga Utu Subido Pavare. No Srila Utu Subido Pavare Srila Utu Dema Tebi Pyodare. Era Gotosa Do Abje Danadi Dana Shiram Hobabu Mimi Jao Vale. Shirabave Susurado Kujaida Dauma Bo Mogula. Kujaida Go Adida. Not Ku Jize Chate Machadene. Ero yidan chante machante sore kisama pridai. Yaso abhyago pavidara mejiga wilu uyinji luvare. Erilo luro eriniyama vadwa twidle soye. Tainkara ghetava yikhyago kaiyue. Yidan chare tengi da twa twidle. Pridai. Mahava paliro ma gandaga pwe. Agandaga Balido, my father. Now the cool Sulawa Balido. Breda Rania, point Breda, Seda the Jay Kangandam, Seda the Jagani Bido, Pinsava Gide, party. Mahana Mati Jigo, Missinga Danda, Uinji Lule. Eri Lureniama Breda, Tira the Hadi Utakam, party Doa. Mati Lena Yigo, Jansi, Subido, Yese Chadet, Tingi Da, Twa Twede. Now the good Zadaga Dagram Yaswamas, Dagi Nodaga Badidawa, Alu Yizego, Chato Yi, Subido, Bredae. No, Eri Yizen Chari, Dingi Da, Twa Twi, Vianevia. Eri Lu Bredae, Balido, Tagari, Yaswarima, Da Twide, Dreja, Yizen Chayama, Pshede. Yizen Charo, Dagesa, Dana, Pshedevia. Bredae, Yakutiawe, Lodevo, Dibani Bari. Allah dinari banyari mabiasi mene le holo miya bula. Pabilo biyara le soin damago le guru piyujao yodhi dhimu garawa piyujao le ne thajao dham po biyare. Dauma na grawe ma baale baama ma bhiyabu grawe baalu yala yodhi dauma lai do le ne thara po. Pira ve bhagne bhibhi le yara ve yodhi di bira ne bhagne bira tumala. Ayo yedenchare sura, mimosiaraji kanagana, meshire, dekensa dana, no, dekensa dana, luye, osa, nyaume, predae, no, yoyo de gru garawane, luya yao de, dayamolo, predae, e, dekensa dana, alam yao de, no, to ku yedenchare, predae, sudom yede,
now be do a mya dan wi phit ye sa ma cha ye a mya dan wi phit cha da eh a mya dan wi phit yin ko ye su ro da chin ne pai da ko yang ni tu ro le be taung da le me ye sa cha ro su taung phit de a mya dan ni wi phit de pai da yi a le kru tha ya le yauk de le da ja mo lu ye sa cha ya ma phit de do eh ye sa cha de ma cha de so re kai sa di ba le ye sa cha de ne lu ma ba Now to cool the sonnet chingama, late ya kojare, Totangani Biro, no, the Chuniari, no, shit. No, Allah, the Kalina Lee, the Yaji Lakevas, who we called one. No, Edo, Amyada, we didn't yama, Breda. Lambiro, the Bela, you know, Yavare, the Chuleve, the Dine Time, me on it, Myadangu, me on it. Tiro di sone duga breda yi, nabi yao dua me kolu le me yababu. No, dua koye, koye mi baga, nabi yao dua me, jama ala, jaya yi jama bi yao me. Tamamo lubi yao dua me, lubi yao dua de lua leve, diga tira ne dambi ro, mi wan bai de dan yao dua. No, era le shidire breda yi, wenye don no li, te chuga dao shao ji di wenye ga pani re mat. No, dia de lo bala na bwa yao di wei nyin be na bwa yao do le di wei nyin be ma hou bu te bi da ne a ran ga tan bi pyet twa da no te song bi da ne tan pyet bi do tan phit u ma phit te ya pin sai de bya te ya pin sai do ba di mle te ya di mle a ri te ya di ya mae lo pa re da sa taw bi do te ya pin byan sai ba byan phit twa bi te ya pin byan phit twa bi अरे तो यदि ला सोये तो ये बेंगा डीडी यदि ला बहुत वो तो यदि का स्वीमी दुआ भी नो ऐ रो तो ये बेंगा ले डीडी यदि ने केंद्र ला डीडी यदि ला सोये ले बहुत वो ब्रेडा ये ठामे वो निंगा बगने पे बीरो डैम बीरो बीए डैम बीरो तो जो वाले अम्मे हुमा सेंडे में फिर दिन साउंड ही रहता बहुत वो को दुआ में भोगो डंग ने भग ने डंग याव दुआ रा ब्रेडाई साउंडिया ले मलूगो ऐरी मा ले मिया घोरे सुराले ब्रेडाई कोमी बागा नबी याव दुआ में लुबी याव दुआ में खोलू ले मिया बाबू ऐरो ब्रेडाई तेलो पे डाब्जे में सोइनो ब्रेडा डा अला लंग कोइनो याबार ऐलो मुखोबे ने लंग कोइने हुआ जारे लंची मिय तू अलग तू को तू मत ही देखूं बंदा भगने ती द्वारा हो ती द्वारा माहूबा बुआ याद हो मा हाँ ना कहना कोई जाने के वाला है बुई ये मियां सों दूँ बे हुबे बुया ये सों भी रहना ये ही जाम दे बुला कहना कोई या उड़ा योगला जिया जाने के रहा ओ चीज़ अंगादा तो मेरी मुरी जाना पैदा हो मा � ऐरो दुर्गा लम्बी निया बारे खोजियाले मलुवा भूया नो ना वीरो ब्रेडाई अम्मिया जाऊं ना इंदे भोंडे अम्मिया डां वीरे निया मा तद्वारी दानराखी चले रागा तोंसे टबोंडे मा चले रे पैदून चले रे तोंसे टबोंगा लुटवाई नहीं बन जाऊंगी तो ढाई मोलो वेंगी दांगा उगां खाओ डाने दुगा तीरे ढीलू में ये द्वारे बान्या सुरा दे वागा म्याजा कुदोरी चीरा तब मैं यहाँ ना ये उगां वो बिलाई तो दु खाओ लो में यारो तोंसे डबों डे मामे चीरा ऐरो तोंसे डबों चीरे नयामा अम्याजा याऊ नहीं डे बोंगा गये त्रिसं बैठा दुर्गे लु पेड़ ग्री गोवे याव डे चने ने याव दला चने भोंगा में याव बु लुबी सोएले लुसांदाव शीरे प्रेदाई नबी सोएले नसांदाव शीरे नगा गाऊना गुसारा प्रेदा नो टचोगा जग नीरे वग नीरे बैग नीरे नो पुजो बाजारे नगा मच्छाई बु प्रेदाई चे सोए चेट वे बाला मारों सुवा दीरे नगा गाऊना गुसारा प्रेदाई ऐ लोगे त्रिशंस सोये ले नवास सोये म्यां गुसारे दूसरा तो दूसरे ऐ रो याव डागा पीड़ांग डी दिखूंगे याव डे
ပေဒဂရီကတော့အမြတမ်းကိုစောင့်နေတဲ့ပရိသတ်ကြီးတချို့တရားချောက်တယ်ဆိုတာအဲ့ဒီကိစ္စတော့တရားချောက်တာကတန်သမီးကအမြတမ်းမဝေဘူးလေအမြတမ်းမဝေတော့ပရိသတ်ဟာအလိုက်ကြီးကလည်းမဝေဘူးအလိုက်ကမသိတော့အလိုက်တရားလို့လည်းကြီးခေါ်ရတာပေါ့အေးငါမချုပ်ဘူးငါ့ကိုအမြတမ်းဝေပြီးဩဗန္ဒလိကဗာဒုလဥစ္စာရဲ့ဖေကြီးမွတ်စလင်ကြီးပရိသတ်ကြီး တော့ဒေရောအဲ့လိုပဲပိဋကဖြစ်နေတော့သူသားကိုခဏခဏအဝဆားလဲမပါစားစရာလဲမရှိချုပ်ကန်းပြီးတော့ခဏခဏပြတာငါသားဖေတို့ကရောက်နေတယ်ငါသားအိမ်မက်တေပေခဏခဏတခါလေးမြင်းသေးအောင်ရောက်နေမြင်ရတာအဲ့ဒါနဲ့သူတို့ထုံနှန်းစင်လာရလောက်တယ်နောက်ဆုံးတော့လို့မြင်ရတော့တော့အဲ့ဒီမှာသူတို့အိမ်မှာလာဈေးရောက်နေတယ်ဒေါ်အေးဆိုတဲ့တက္ကမကြီးပဲပြုတ်ရောင်းတဲ့တက္ကမကြီးအဲ့ဒီတက္ကမကြီးကိုဒီချောင်းယူပြော
ကျုပ်ကိုကြည့်လို့ပေးသားမှာဗျာအဖေတို့ကရောက်နေတယ်အဲ့ဒါနဲ့တော်အေးကြီးကနေပြီးတော့မန္တလေးမှာဒီလသမားကြီးအကောင်နဲ့ဆရာတော်ကြီးတွေပင်ပြီးတော့မြတ်တန်းဝေပေးလိုက်တော့အဲ့မှာနောက်ရကြတော့လေငါသားမင်းကျေးဇူးတင်တဲ့ကွာတို့ဘာသာထုံးနှံဆင်လာကိုမင်းကျော်လွန်ပြီးတော့မင်းဒါလုပ်ဖို့ရလို့ဖေမြကြီးကျေးဇူးတင်တယ်အဖေထိုင်နေပြီးသွားတော့မယ်ဆိုပြီးတော့ပရိသတ်ကြီးဝါဝဖိုင်ဖိုင်နဲ
Bada, Bianglu, Poiro, Mengo, Ala Divigadra, Sero, Jama, Bandula, Tamayo, Suezon, Diama, Mengo, Sero, Y, Lanyo, Jejo, Tamayo, Giri, Heavy, Yiri, Sau, Bandula, Usai, Doso, Yiri, Poiro, Tamana, Raye, Diga, Manda, Chonaga, Ji, Breda, Ero, Miada, Yaudaga, Pebo, Bay, Yaudale, Pedag, Dive, Yaude, Dow the Kuga, Breda, Kusim, Yu, Erima, Alam Viva, Galadami, Dimam Shivi Mele, Dimiada, Lagam Shatalan Soro, Makshibu, Anamda Bawa, Dandraria, Shi, Ji, Breda, Wabom Yazoma, Jenegere, Simu Dogere, Bogori, Mishibula, Eri Simuriga, Debeda, Wang Yoni, Breda, Kubiri, Miadango, Duruga, Yandi, Debia, Baby Darami, Simuri, so he, who Gaguda, Miala, Dega, Gaguda, Mia Madavi, Breda, Nere Garajimo, Gujama, Miadan Shad. Dayamolo, Bredai, Amyadan, the Beda Grive, Chonaine, E. Amyadan Gosemotaye, Erigoma, Shibi, Madan Rama, Doget, Simuri, Shilu, Dwajid, Dwajan, Bredai, Diamyadan, the Alagam Shedala. Alagam Mapshibu, Bredai, a Chu Shibare, Sanotoni, Ponago, Pia, Piauri. Not a coup, Bredai, Breda Dogo, Boy, Ella, not a kuga, Bale, Suye. No, the nigga live, Erikisali, Puila, Piovadi, Midi, She Upa, Kodaku, Puzo, De, Mapuzo, De, No, She Upa, Kodaku, Puzo, De, Mapuzo, De, Sure, Niyama, Puye, Miene, No, Alada, Piovame, She Upa, Kodaku, Puzo, De, the Lam, Mapuzo, De, Bula, Sura, Puyro, Nenerunga, Saudi, Nene Bama, Papuri, Negeron Surada, Queen Buambo, Queen Wabim, Savijanga, Dron Naza, Yoni Babi. Palenzo in Boiro, Tira Wara, Setan Sobiro, Mogoga, Sierra, Utubinina, Bionda, Jitada, Mayanama, Lare, Lu, Balu, Emma, Jitada, Poindo, Payad. Now, Damasria, Utila, Jire, Tio Kit, Sanoeria, Miarema, Shimogone, better be Jitada, de Tui. Dang and Runga Pagir Saudi Bo. Now Cham Magazine Male Alandi then the Saizia Lady Poyi Yija Shibare. In Mayanama Lara do Baru Bo Mabuzon de Buru Poyu Eradi Payare. Payaro now do Dewe Janlare Chi Di Jong Yagu Poyu Trita Biro Pamiro Lila Miro Poyi Amin Tumyu Pila. Dijang Yaha, Biora de Biora, Gonzo, Subiro, Yamare.
Agu sero jiri mian sune poiro no ya chiviro butiro di jaya biora gono me kwa. Pavelo le soro poi piopia no. Adu jang toba di le nenge la breda do le da tibare. La shiva godaga damanaro degri nea sashi kunema pori. Adoga minji letebo. พระปรินิพพานสัมปีมาปอได้ด้วยจองปริตัยปาลีโรมาปาเสียจองชื่อพระปรินิพพานสัมปีมีสรุปเอริโดเอริมาบลวัสสัจจะเมลุขอได้ตัตโตกะเมญจีปอเอริอัตโตกะเมญจีกะนิโจฑะตามณีลีเยหอเปียวมูจองโพธะบาสาผิดละရှင်มอกลิโพธะเตตะมะทีเยสุมาโอวาระเนเวตานนาปิ အဲ့ဒီမှာကျောင်းပေါင်း၈တောင်းနဲ့၄တောင်ရေကံပေါင်း၈တောင်းနဲ့၄တောင်ဇေတီပေါင်း၈တောင်းနဲ့၄တောင်ကုသိုလ်ကောင်းမှုတွေဗုဒ္ဓသာသနာသမိုင်းမှာအများကြီးလူသွားတယ်၉၆ကြီးလောက်အကုန်ကြခံလူတယ်အဲ့လိုလူပြီးတဲ့နောက်မှပရိသတ်ကြီးတော့အဲ့ဒီပါတလိပုံမှာပဲခနေ့တော့ပတနာမြို့ပေါ်မဟာစီရီကြီးတည်တယ်အဲ့ဒီမဟာစီရီတည်း နောက်ပြီးတော့စောစောကရေကံပေါင်း၈တောင်းနဲ့၄တောင်အဲ့ဒီအကြီးကြီးကုသိုလ်ကြီးတွေပြုရေသက်ချပွဲကျင်းပါတယ်အဲ့ဒီမဟာစီရီပွဲမှာပရိသတ်ကြီးအနောက်ရှက်ရှိတယ်တဲ့မနတ်နောက်ရှက်မယ်ဘောပရိသတ်ကြီးကုသိုလ်ပြုရင်မနတ်ဒီလိုပဲလိုက်ပြီးနောက်ရှက်လေရှိပါတယ်အဲ့တော့ဒီလောက်ကြီးကြီးကုသိုလ်ကြီးတွေယဟနာကြီးတွေလည်းပါနေတယ်ဆိုတော့သူနောက်ရှက်တော့မယ်ပေါ့ ဒါနဲ့အဲ့ဒီမှာကိုရတော်တပါးတောင်းတဲ့မာနကိုဆုံးမဖို့ဆိုပြီးတော့အဲ့ဒီလိုကိုရတော်တပါးတောင်းတော့တန်ဃာတွေမှာတောင်းတဲ့ခြင်းကမှာတန်ဃာတွေကလည်းမပေးနိုင်ဘူးပြိတ္တိရှာလို့မရဘူးဒီခြင်းကမှာနဂါးတကောင်ကအဲ့ဒီတန်ဃာတော်တွေကိုလာရောက်ပြီးတော့လူပုံစံဖန်ဆင်းပြီးတော့နဂါးမင်းကလာကြတော့တယ်ဒီနဂါးမင်းဒီရောက်နေတယ်ဆိုတာသိတော့ခလုံးကစားမယ်ဆိုပြီးတော့တခါတည်းလာပါလိမ့်ရော အဲ့ဒီလိုလာတော့တန်ဃာတော်ရှင်မြတ်တွေခြေတော်ဖက်ပြီးတော့ငကန်းကတောင်းပါတယ်ရှင်မယားတပည့်တော်ကေတော်မူပါဖုရားတပည့်တော်ကေတော်မူပါဖုရားအကလုံးသားနေပြီဖုရားအဲ့ဒါနဲ့ကိုရိုရီရှောင်းတော့တချို့ကိုရိုကြီးတွေကငါအသက်ကြီးပြီကွာတဲ့ဆရာဒုက္ခလာဖြစ်နေပြီချက်ချင်းဝင်စားဖို့မလွယ်ဘူးတဲ့ဇန်ကလည်းဝတိဖို့အလေးကျင့်ပရိသတ်တော်တော်လေးလုံးရတယ်အလေးကျင့်များမှာဝင်စားရတာဘက်ကနဲ့မြန်းတာနောက်ကိုရ
အဲ့ဒီချိန်ကပဲချိန်ကသိမရတော့ဘူးကိုယ်လေးတပန်းကပရိသတ်ရေတခါတစ်ချိန်မရတပီးတော့လုံးမဲ့ဘုရားဆိုပြီးကိုယ်လေးကဘဂနဲ့ဇံကောက်ဝင်စားပြီးတော့အဲ့ဒီကလုံးအန္တရာယ်ကိုဖန်တန်းပလိုက်တယ်ပရိသတ်ရေအဲ့ဒါနဲ့ကြီးစုတင်တယ်ပရိသတ်ရေတခါကကြီးစုတင်အေးအဲ့လိုနဲ့ကြီးစုတင်တော့တန်ခါမထေရကိုရောကြီးတွေကကိုယ်ရေမင်းစောစောတုန်းကတော့ဟမ်ဒါမှကူညီဘူးတဲ့ကိုရောကြီးတွေတောင်းမှပြ
အဲ့ဒီအာသောကမင်းကြီးကိုတော့ကိုမနဲ့နှောက်ချက်လေးပဲမေတ္တာဝယူပြီးဖြည့်ရှင်ရှင်မယားတပည့်တော်မဖြစ်ဘူးဗျာတပည့်တော်နဲ့တကူကြီးတယ်ကိုရောကြီးတယ်ဗျာဗမာရှိတာတော့ပြောသားဆိုတော့ဟောသမုဒ္ဒရာထဲမှာခြေတွေကိုထွဲပေါက်ပြီးတော့ခြေပြတ်တဲ့ဒရင်သုံးတော်မိုးနေတယ်ဖလားသမဘာချမ်းသာတယ်တဝါးဒီသွားပြီးခံစားနေတယ်ဥပဂௌဒ္ဒတိတ်တာနာကဆိုတဲ့မထေရှိတယ်ဗျာတဲ့ဖျားဗျာရိလည်း
ကလေးရရရဲမှာကလေးပေါ့စာလေးတွေစောတော့ဘုရားကကြွလာတဲ့ချိန်ကမှာအဲ့ဒီကလေးလေးကလေမြူမုံလေးယူပြီးတော့ဘုရားကိုမြူမုံလှူတဲ့ရသဘုရားကအဲ့ဒီမြူမုံကိုအလှူခံပြီးတော့ပြေးတတ်ရဲ့အဲ့ဒီမြူမုံကိုအလှူခံပြီးတော့လန်ခင်းတဲ့နေရာတနေရာမှာစွန့်ထားခဲ့လန်ခင်းနေနေပေါ့အေးအဲ့ဒီကိုတော်လေးကဟာလာအဲ့ဒီဘိယဒတ်ဒီကလေးငယ်ငါဘုရားသာသနာနောက်ပိုင်းပေါ့
ကျေဘသာသွားခောက်တော့ရှင်ဥပကုတ်ကဖွင့်ပေးတယ်ဆိုတယ်အဲ့ဒီမှာရှင်မယားတို့ဘာကိစ္စရှိတော့လဲကိုရောတန်ခါးရီခေါ်နေတယ်ရှင်မယားကိုတန်ခါးရီခေါ်နေတယ်ရှင်မယားကြွပါတန်ခါးခေါ်ရလားဖေဟာတန်ခါးဆိုတော့အလွန်လေးစားရတာကိုဒါနဲ့အဲ့ဒီမှာရှင်ဥပကုတ်ကခဲ့ရှင်မယားတို့ကြွနေတပီတော့လိုက်ခဲ့ပါမယ်ဆိုပြီးကိုရောရီပြောလိုက်တယ်ဒါနဲ့ကိုရောရီကလည်းဇာနဲ့ချက်ချင်းပြန်လာ ရှင်ဥပကုတ်ကပရိသတ်ကြီးကိုရော်ရီနဲ့ကိုအရင်ရောက်နေတာလေဟိုကိုရော်နှပန်းလဲစံပြန်တာပဲဇံရင်တူရင်ပဲသူကအရင်ရောက်နေတယ်လေအော်ဒီကိုရော်တင်းမြန်တာပါလားလေအဲ့ဒါနဲ့တန်ခါးမတိကရှင်မယားလာပြီလာဝဲဥပုတ်လည်းမပြုတ်ဘာမပြုတ်နဲ့ဘုရားသမဘာချမ်းသာခံစားနေတယ်အဲ့ဒီတော့ရှင်မယားကိုဓာန်ပြီးမယ်ဆိုပြီးတော့ဟဲ့လားတန်ခါးမတိတွေကကိုရော်ရီက ကဲကိုရောဓာန်ပြီးမယ်အသောကမင်းကြီးကုသိုလ်လုပ်တယ်မာနတာနှောက်ရှင်းလိမ့်မယ်ရှင်မယားကြည့်ပြီးဆုံးမပေးပါအဲ့ဒီအန္တရာယ်မဖြစ်အောင်ဓာန်ပြီးပါဆိုပြီးတော့တန်ဃာတွေကနေတောင်းပေးတော့မာလာပါတပီတော့ထန်းဆောင်ပါမယ်တတိပေးလိုက်တယ်နောက်နေ့အသောကမင်းကြီးလာတော့ရှင်မယားတို့တန်ဃာရွေးချယ်ပြီးပြီလားဖေဟာတန်ဃာရှာပြီးပြီလားဖေဟာရှာပြီးပြီတကားတော့ ကြည့်လိုက်တော့ဘယ်ကိုယ်တော်လဲဆိုတော့ရေဥပကုတ်ကိုပြတော့အော်ယုတ်ကလည်းခတ်ဆူဆူဟုတ်မှာဟုတ်ပါမလားမသိဘူးလေအဲ့ဒါနဲ့အသောကမင်းကြီးကထင်းမင်းနေသေးလို့တယ်ဒါနဲ့ကိုရောကနန်းတော်ကနေပြီးတော့ပရိသတ်စွန်းစားပြီးပြန်ကြွတော့ဟဲ့လားမုံရင့်နေတဲ့စင်တစည်းနေကိုရောကိုလွှတ်လိုက်တယ်ကိုရောကိုတိုက်လိုက်တယ်အဲ့ဒါလွှတ်လိုက်တော့ရေဥပကုတ်ကခေရလာလမ်းသွားရင်းနဲ့အဲ့နောက်မှာဆင်းလို
ကိုကြည့်တာပဲဒီလိုဆွမ်းနိုင်လေးမဲ့ဆိုပြီးအသောကမိကြီးကယုံကြည်သွားပါတယ်တဲ့အဲ့ဒါနဲ့နောက်ကျတော့မဟာစီရိပွဲကြီးကျင်းပါတယ်ပြည်သားကြီးအဲ့ဒီမဟာစီရိပွဲကြီးကျင်းပါတော့တော်ပြောတဲ့အတိုင်းပဲမတိကြီးတွေယူဆထားတဲ့အတိုင်းပဲမာနလာပါပြီစီမီတွေညှိထုံးတဲ့အချိန်ကမှစီမီညှိဖို့ဆိုပြီးတော့နွားပုံစံကြီးနဲ့တခါတဲ့အဲ့ဒီမှာစီမီတွေညှိဖို့လာတော့ ไอ้มาชิงบกก็จ้าปงซันพันธุ์ซิบิไล่ดอกนัวก็ปี้ด่าเนี่ยไอ้นี่มามานัคก็แลนกาปงซันพันธุ์ซิ ဒီမနက်ကနောက်ချက်နေဥမ္မာဆိုတော့အဲ့ဒီမနက်ကိုပရိသတ်ကြီးနော်ခွေးသိက္ခာဘုလည်းပဲကြီးပြီးတော့ဟိုတောင်ဆောင်းမှာပရိသတ်ကြီးခြိထားတယ်လို့ဆိုပါတယ်နော်အဲ့တော့တောင်ဆောင်းမှာခြိထားတယ်ခொနည်းကြီးတော့မှာပဲပရိသတ်ကြီးပြန်လွတ်ပေးမယ်ဘောပွဲပြီးသွားတော့မှာပဲဒါနဲ့ဘွဲကြီးပြီးတဲ့အချိန်ကမှာပရိသတ်ကြီးအဲ့မှာမထေရကသွားလွတ်ပေးမယ်လို့တော့မနက်က တို့ကိုခြိတာတော့ဘယ်ကျင်းနဲ့မလဲရှင်ဘုရားတပည့်တော်တာဝကလုံးဝမဖြစ်ခြင်းဘူးဖယံရှိတော်ကတပည့်တော်ချိန်ပေါင်းများစွာနောက်ချက်ခဲ့တယ်တခါမှတပည့်တော်ကိုဒါမျိုးမလုပ်ဘူးတာဝကကရုဏာမရှိဘူးညာတာမှုမရှိဘူးတပည့်တော်ကိုကျိုးနဲ့ခြိတယ်ပေါ့အဲ့တော့တပည့်တော်ဖယံဆုပဲပါမယ် ไอ้တော့ตาวกล้องว่าไม่ผิดฉิมพระสุปันนี่ดิอาตมานะเออหลูก็เป็ดมาซุโลโลอ่ะเม้งกูน่าจีนซี้จิ้นแหละสันนั้นเนี่ยไม่เข้าป่าวกูไอ้เม้งสุแล้วไปปิดบาเลยมั้ยไอ้โหงาพญามาพูกว่าเม้งก็พูดิไอ้โหพูดิสรว่ากูพญาพันธุ์ซิ้นปะซ้ํามาพญากูง่าจีนโจจิ้นเนี่ยก้าวมีชิมยาตะบี้รอพันธุ์ซิ้นปะ ဒါပေမဲ့ဂတိတစ်ခုပေးပါတပည့်တော်ကိုတော့မကတော်ပါနဲ့အေးဟုတ်ပါပြီကွာဟုတ်ပါပြီကွာဆိုပြီးတော့မနက်ကတော်တန်းလေးကနေပရိသတ်အဲ့လားဘုရားကိုယ်တော်မြတ်တန်ခါတော်၅00ချမ်းရန်ပြီးတော့ကြွလာတဲ့ပုံစံမျိုးနေမှာပေါ့ပရိသတ်ကြီးတခါတည်းဖန်ဆင်းပြီးတော့ဖြတ်တော့ကြောင်းကြီးတော်၆00တွေလွတ်တာတော့အလွန်ကြီးညိုတဲ့ပရိသတ်ကြီးဩကြီးစံတပ်ပဲလိုက်တာ တပ်ပဲလိုက်တာဆိုပြီးတော့ကြီးညိုရင်းနဲ့လက်ကမနေနိုင်တော့ဘူးတဲ့ဘက်ကနဲ့ရောက်သွားမှန်းကိုမသိလိုက်ဘူးကြီးညိုသက်တတ္တာကပရိသတ်ကြီး
มานักกะโหว่ายะหันนาโกยะหันนาเยเลวสุรตะคาเดลั้นเปลี่ยนบิชิมยาบาบิโลกรอดาโรเมนกรอดาบ่ฮู้บากูงาเลเวเล็กกะบิโลยောက်ตวามังกูบ่ตีไลเอ้ยมามานักกูเอ้ยเมนเจตุเตมาเลยแกเมนพะยาสุเลปี้เมเอรันเนเวปริไตยมานักอันเดเกออองโลปริไตตังกะรอชิมเอ้ยอะโตกะเมนจีกุโตโกซองยั่วปี้ไลเดเอรินาวอะโตกะเมนจี ကိုယ်တော်ကောင်းမှုတွေတရားနဲ့မြန်အောင်ဆိုပြီးတော့မထေရေကနေပြီးတော့တကောအလာဒီသဝရတကြောင်းလုံးမှာရှိတယ်ဇေဒီဘောင်၈တောင်းနဲ့၄တောင်းကျောင်းဘောင်၈တောင်းနဲ့၄တောင်းအဲ့ဒါတွေကိုတပြိုင်နဲ့မြန်နိုင်တဲ့လောကဝိဝရဏဗျာဒိဟာပေါ့လောကကိုဟင်းလင်းမြင်နိုင်တဲ့ဗျာဒိဟာနဲ့အိရိဝိရဘေးကျင်းတဲ့ပရိသတ်ကြီးတန်ဃာတော်ရှင်မြတ်တွေကပြတော်မူတယ်တဲ့အတော်ကမေးကြီးကထိုင်ကြည့်ရင်းတဲ့ပ
ပြောင်းလဲနေရတယ်တော့ဘုရားဗျာအဲ့ဒါပြိဒါကြီးဒါစိနတ်ထပကသနီပေါ့အဲ့ကျမ်းမှာလာတာကိုဘုန်းကြီးကပြိဒါတို့ကိုအချင်းချုပ်လေးပြောပြတာပါပဲစိနတ်ထပကသနီဆိုတာကကြီးတဲ့လေးတဲ့ဆရာတော်ကြီးရှိပါတယ်ချွေတောင်ရဲ့ဟူပါဒါကကြီးတဲ့စာတိဖြစ်ပါတယ်ကြီးတဲ့ပြရိတ်ကိုဘုန်းကြီးတို့ရောက်ဖူးတယ် ဆရာတော်ကြီးကကျမ်းပေါင်း30လောက်ပြည့်စုံသွားတယ်ဆရာတော်ကြီးကလည်းယူပြီးတော့ရေးတာကမဟာဝင်ပါဠိတော်ကနေမူရင်းယူပြီးရေးပါတယ်အဲ့ဒီမဟာဝင်ပါဠိတော်ဆိုတာကဘုန်းကြီးတို့ရှင်မဘုဒ္ဓဂေါသတို့ထက္ကရာဆရာကြီးတွေများစွာကိုးခဲ့တဲ့မဟာဝင်ပါဠိတော်တေယောဘုန်းကြီးတွေဆက်နေနဲ့ပြန်လည်တော်မူနောက်တစ်ပါးနောက်တစ်ပါးပေါ့ ခေတ်ဆက်ဆက်ရေးတော်မူသွားတယ်ကာရဘောင်း900လောက်ရှိပါတယ်ရှင်မဘုရဂောသထက္ကရာဆရာကြီးတွေကိုးခဲ့တဲ့မဟာဝင်ပါဠိတော်အဲ့ဒါကနေယူပြီးရေးပါတယ်အဲ့ဒီတော့အခုပြောလိုက်တဲ့အကြောင်းအရာလေးတွေထဲမှာတချို့အကြောင်းအရာလေးတွေဘုန်းကြီးအနေနဲ့ပြောခြင်းပါလဲဆိုရင်ပရိသတ်ရှင်ဘုဂုတ်ဒီနာကမွေးတယ်ဆိုပြီးတော့တချို့ကပြောတယ် တော့ဒါစာအုပ်ပေါ့စာလေးတွေပါခွေးတို့အခိုင်အမာစာအုပ်တွေရှားလိုက်တော့ဘယ်စာအုပ်မှမတွေ့ပါဘူးလေးစာလောက်တဲ့ဆရာတော်ကြီးတွေရေးတဲ့စာအုပ်ပေါ့အဲ့တော့နာဂမွေးတွေဆိုတာဒါယုတ်တိကင်းတဲ့သဘောရှိပါတယ်နောက်တစ်ခုပရိသတ်ကြီးရှင်ဘဂုတ္တသည်နော်မန္တကုခွေးတေကောင်ဖို့လည်းပင်ခြေတယ်ဆိုတာလုတ်ပါမလားဆိုတဲ့ တော့အချို့ကလည်းပြောမလဲဒါမျိုးမြင်ရင်မြင်မယ်ပေါ့အဲ့ဒီကိစ္စကတော့သူပြောစရာမလိုပါဘူးဒါကလာဉာဏ်ဓာတ်တွေလည်းဆောင်ရွက်ပါတယ်အဘိလို့လဲဆိုရင်မြတ်စွာဘုရားကဥရဝေလာတော်ကနဂါးကြီးဆုံးမတယ်နှိမ့်ဆက်လူတဲ့ဆန္ဒမရှိပါဘူးရှင်မောက္ကလံကလည်းပဲနန္ဒောပနာဒနဂါးမင်းကြီးဆုံးမတယ်နှိမ့်ဆက်လူတဲ့ဆန္ဒမရှိဘူး အဲ့ဒီလိုပဲရှင်ဘုဂုံးနဲ့ချွတ်ချွတ်တူတဲ့ထေရဂါရမှာမထေတပါးရှိပါတယ်တာတိမတ္တိယမထေတဲ့အဲ့ဒီတာတိမတ္တိယမထေကလည်းရွာထဲမှာဆုံးကန်ချွာရင်းတဲ့ဒဂါရမကြီးကအလွန်ကြီးညိုတယ်အလွန်ကြီးညိုတော့ပရိသတ်ကြီးမာနကကြီးလို့မရတာနဲ့ကိုရောပုံစံဖန်ဆင်းပြီးတော့ဆုံးကန်ချွာဒဂမရဲ့လက်ကိုဆွဲတယ်အဲ့ဒီလိုဆွဲတော့လူတွေကအကြီးညိုမဲ့ပြီးတော့ ဒဂါရဲနောက်နေ့ကိုရောဆုံးကကြွားတဲ့ချိန်ကမှမျက်နှာကြီးတွေနဲ့ကြည့်တယ်ဟာဘလို့ဖြစ်ပါလိမ့်ခါတိုင်းငါ့ကိုအလွန်ကြီးညိုတဲ့ဒဂါရီးဟာအဲ့ဒီမှာမထေကအဘိငင်းနဲ့စဉ်းစားကြည့်တော့မှမာနနှောက်သွားတာသွားတွေးတယ်ဒါနဲ့မာနကိုခေါ်ပြီးတော့ဒဂါရဲခွေးတွေကဘုလည်းပဲချီပြီးသွားမယ်အဲ့ဒီဒဂါရီးသွားတောင်းပါရင်ဒဂါရီးကျင်နှမ်းမှာဖြုတ်ပြီးမယ်ဆိုပြီးတော့အဲ့ဒီမှာမထေကပ
ကိုယ်တော်ကမကြွားတော့ဘူးလမ်းပေါ်မှာပဲသဗ္ဗရဏစာရိကဒုဋ္ဌင်ဆောက်တည်တော့မယ်လမ်းပေါ်မှာပဲမတ္တရတ်တော်မေဆိုပြီးတော့မထေရကလည်းဒိဋ္ဌိခံချက်ပြုပါတယ်အဲ့ဒါထေရဂါရမလာတဲ့တာတိမတ္တိယမထေတဲ့ရှင်ဘုကုန်းနဲ့ဖတ်စင်စင်ပါပဲ အဲ့တော့ယဟနာမထေအဲ့ဒီမှာခွေးဒီကောင်ပုတ်လည်းပဲဆွဲပါတယ်ဒါကြောင့်မလို့ဒီကိစ္စလည်းပဲပြိဿရေတော့ယဟနာတွေဆွဲတယ်လို့ဘုန်းကြီးတို့တော့ယူဆတယ်နောက်တစ်ခုပြိဿရေနော်နောက်တစ်ခုကဘာလဲဆိုရင်စောစောကပေါ့တကူပြာရိယပြမှုနဲ့ပတ်သက်ပြီးတော့ခုနကဝန်းကျင်လို့ဘုန်းကြီးတို့ခံမှန်းမိတယ်ရှင်ဘိရောလဘာရဒါဇယာတိယုတ်တိကတော့တကူပြာရိယပြတာတွေမမြင်ဘူးတော့ဟာလောကကြီးယဟနာ တော့ဒဂောပြာရိယာပြတာတွေမမြင်ဘူးတော့ဟာလောကကြီးယဟနာပြောနေတာဘယ်မှာလဲမသိဘူးပေါ့
အဲ့မှာရဟန္တာဂျုံနယ်လာဘာညာနဲ့၆ပြီးပုဂ္ဂတ္တစကားတွေပြောတော့ရှင်ဘိန်ရောလာဗာရဒါဇာတို့ကြာရှင်မောက်ကလန်တို့ကြာတော့အဲ့ဒီမှာရှင်ဘိန်ရောလာဗာရဒါဇာကကြောက်ဖြာကြီးယူပြီးတော့ရာဇဂုံမြုပ်ပေါ်ကိုလှည့်တယ်တဲ့ပြိဿာကြီးအဲ့ဒါကြောင့်ပြုတ်ပြီးတော့မြတ်စွာဘုရားကတကောပြန်ရည်ရမပြဘူးဆိုပြီးတော့ဘုရားကတားမြစ်တယ်ဟဲ့လားအဲ့ဒီတားမြစ်တဲ့နေရာမှာအထက်ကရာတွေဖွ
No, Nagari Bari Pazene Suragaro da Wikopnidi Tobobo. No, Wikopnidi Suraga, Bagri Wana Wizi Doa, Bagri Songo Beson Biro, Naga Wanawa Dadidi, No, Manawaga Wanawa Dadidi, Naga Bozan Pazeme, Luli Bozan Pazeme, Era Muri go Wikopnidi Lup, Yovani. Eido, Dubu Yari Hari, Dibozani, Lote, Dwechang, Tirawara, Sapine, Malayovu, Subiro, No, Chuga, Subane. Eri kisa gule me poiro lila chiro predai. Tugoyari yane pian pada biro bovia. Chao yari birkatoma. Kuna sejo lao tuan tuire. Sujavazo. No, chinari bodrane chimog langa. Wizi bodaga yandi. Ko devarana baduanu. Like biro dea hore. Chimog langa idi bari yane hore. Chinari bodraga adidana bari hari yane hore. Anyway, we go pretty the body to yard. Shin Taribo Rado Brandi and Sangani Male, we go pretty the Yavidia Hode, Chimoglan, two to way. Quanagare, Matiji, Loga, we were enough Yari have Yari. Daleve, we go pretty the Bove. Alla, Tubana, Damne Leha, Alla, Panaga, Nagaming, was so mad. Tibosa Haleve, we go pretty the Bove. Eddie Dor, Louis, Cholai Dor, Puido, Couches, Swetchi, Chingamba. ပါသွားတွေ့တယ်ဆိုရင်ယဟနာတို့ဒီတဲ့ပါပိဿခေါ်တဲ့အလိုလောဘကိုအကြောင်းပြုပြီးတော့တဟုပြာရိဟာကိုဘယ်သောခါမှမပြဘူးဒေဝရဟာလလဘဗောမြခြင်းလို့ဒေဝရဟာဇရတယင်ဝင်ထဲမှာမွေးဖွန်စင်းအဲ့ဒီလိုအောက်တန်းချတဲ့လုပ်ငန်းကိုယဟနာဒီမတော်မှမလုပ်ဘူးအဲ့ဒီတော့သူတို့ဟလာဘုန်းကြီးရှင်နဲ့ဆန္ဒပါပိဿကြောင့်ဘယ်တော့မှတဟုပြာရိဟာမပြဘူး အေးအခြားကိစ္စတွေကုသိုလ်ကောင်းမှုလိုလားရဲ့တော့ကြားတဲ့သဘောတော့ရှိတယ်ပြိဿယပါပိဿသဘောမျိုးနဲ့တော့အေးဟန္တာမှာမလို့ဘူးဆိုတဲ့ကောက်ချက်တစ်ခုတွန်းပြီးတော့တွေးပါတယ်တဘိုးတွေလ ీల တင်္ဂရာသဘောတရားဖြစ်တော့ပရိသတ်ရေနော်ဘုန်းကြီးတို့ဟလာဒီစောစားပေးတဲ့ဖတ်ရှုတဲ့အချိန်ကမှရှေ့ဆရာတော်ကြီးတွေရေးတော့ဘယ်စာအုပ်ထဲမှာမှရတာမျိုးရေးတာတော့ဘုန်းကြီးတို့မတွေ့ဘူးဒါပေမဲ့သွားတွေ့တာလေးတစ်ခုဟာကတော့ပရိသတ်ရေဗာလဲဆိုရင်သွားတွေ့တာလေးနော်အင်္ဂလိပ်အရာရှိတယ်မြန်မာပြည်ကိုလာတော့ ဒီပင်လေပင်ကနေဖြတ်ပြီးလာရတယ်။ဟိုဘက်ကနေပြီးတော့ဟိုတုန်းကတော့အာဖရိကဒရိုက်လုံးကြီးပတ်ဖို့ပတ်ပြီးတော့မှဒီမဒရာဒီကနေမှမြန်မာပြည်ကိုလာရတယ်။အခုနောက်ကတော့ဆွဲတူးမြောင်းပေါက်သွားတော့အာဖရိကတက်ကြီးပတ်စရာမလိုတော့ပါဘူး။မိုင်းရှစ်ထောင်လောက်တက်တာသွားတယ်။အဲ့ဒီတော့မြန်မာပြည်ကိုလာတဲ့အချိန်ကမှပင်လေပြင်းမှကြီးပြတ်တဲ့တွေ့တယ်လို့ဆိုပါတယ်။ကြီးပြတ်တဲ့တွေ့တော့အဲ့ဒ
नीले नीमला भूरे ब्रेदाई अलो बे मिया दरे लाइली री ठंबीरो ताने एरी इंग्ली दी इंग्ली याशीरिया म्यामाबी लारो म्यामाबी जाउडो सरोजी री शाउडे चीने लीरे सरोजी शाउडो सरोजी का ची उबा घोड़ा प्यादा पिबु म्यारे सुबीरो चीने लीरे सरोजी का पिबारे सरोजी जीरे विम्बडे सिरनी चाने मा फोइरो फायारे अरे चाऊ या गो भोईरो मांडली जननाबू द्रेन सा बो मेनो में जी लेठे मांडली म्यू मा ठोडे जननाबू द्रेन सा ठाऊ ने या गांजे कोन खूने ठोडे द्रेन सा रे मा पारे लु यो बाने रीदाई अरे द्रेन सा रो भोईरो तीचा मिशाया दीबू बो तो हो शिके का मेनो में लेठे द्रेन सा सुरो
အဲ့ဒီတော့ဘုန်းကြီးတို့ကောက်ချက်ဆွဲကြည့်တဲ့အချိန်ကမှဘာသွားတွေ့တယ်လဲဆိုရင်ဂလုံးအန္တရာယ်ကင်းအောင်လို့ဆောင်ရွက်ပြီးတဲ့အတွက်ကြောင့်နဂါးရီကအရှင်ဥပဂေါဒါကိုအထူးအဖြင့်ကြီးညိုကြတယ်။နဂါးရီဆိုတာပင်လည်းပြန်မှာနေပါတယ်။ဘုရားကိုကိုးကွယ်တဲ့နေရာခရော့တဲ့နေရာမှာတိတ်တန့်တိနေဗုဒ္ဓေစာပြီးတမေစိတ်တိတမန်ဖလံစီတော်ပနိတိဟေတုယိတတ္တကစ္စန္တိတုတ္တေဝိမာနဝတ္ထ
တတ်တော်ထေချဘုရားကိုပူဇော်ရသည်အလားအဲ့ဒီစေတမျိုးထားပြီးတော့ပူဇော်ရမယ်တဲ့တတ်တော်ထေချဘုရားကိုပူဇော်ရသည်အလားအဲ့ဒီတော့ကြီးညိုတဲ့နတ်တွေနဂါးတွေကပရိသတ်ကြီးအေးပြတ်သက်လို့ပြီးတော့ပရိသတ်ကြီးပူဇော်ချမယ်ထင်ပါလေ ဖျားလေပြိဋိဘံဆံသောဘာဝီခဏကုတိကြီးဆောက်ပြီးတော့ပရိသတ်ကြီးကိုယ်ွယ်ချပူဇော်ကြတယ်ကြီးညိုတဲ့နဂါးတွေကပရိသတ်ကြီးကြီးပါးသက်လုတ်ပြီးတော့ပူဇော်ချလိမ့်မယ်ထင်ပါတယ်တော့အသက်ထင်ရှားရှိတယ်လို့တော့ပရိသတ်ကြီးတတ်ထင်ရှားမရှိဘူးဆိုပြီးတော့မပူဇော်ရဘူးဆိုတာတော့ဒါမဖြစ်နိုင်ဘူးလေဖျားလေအသက်ထင်ရှားမရှိဘူးတော့အဲ့တော့ဒါအကြောင်းရာတရားလေးလာလိုက်တော့ပရိသတ်ကြီးတတ်ထင်ရှ
ဒီကတင်ကတိမှာတန်ခါယနာတင်ထားတဲ့သဒ္ဒတန်ခါယနာပိစပတန်ခါယနာဒီမှာတန်ခါယနာတင်ခဲ့တဲ့ဝဇိရဗုဒ္ဓတိကတဲ့ထဂရတိကတိကတင်ကတိမှာတန်ခါယနာတင်ထားတဲ့ဝဇိရဗုဒ္ဓရဲ့စာမေးနာ63နဲ့3အဲ့ဒီ63နဲ့3မှာဘာပြောထားတယ်လဲဆိုတော့ဝေဒနာပုံနာကြီးဆွမ်းစားပြဲ့တော့မာနနှောက်တာနဲ့ဖျားဆုံးငတ်တယ် အဲ့ဒီမှာမြင်းကုန်တယ်ကနေမြတ်စွာဘုရားကိုဟဲ့လားစားတောက်တည်စင်စင်ရဲရဲနဲ့ကတ်တော်မူရတယ်ဒါဝချွေးစံပါးထဲမှာလဲပါပါတယ်အဲ့ဒီနေရာမှာဘာပြောထားတယ်လဲဆိုတော့ကိမ္ပါဏဗဂဝတ္တောမာရဝတ္တနပဋိကာဒာယတတ္ထိနတ္ထိဘုရားကမာနကိုနှိမ်နှင်းဖို့တတ္တိမရှိလို့လားတဲ့အဋ္ဌိတတ္ထိရှိတယ်တတ္ထပိဿဝိဿဥပဂௌဒကာလီပတာတံဟေတုတ္တအဓိဝသေးတိ နောက်နာကချင်းကကာလမှာဥပခုတ်တဆိုတဲ့ယဟန်ပေါ်လာလိမ့်မယ်အဲ့ဒီယဟန်ကမာနကိုသာသနာကြီးညိုခြင်းအကြောင်းငါဖျားမြင်တော်မူတယ်အဲ့ဒီကိုရောအဲ့ဒီယဟန်တော်ဆုံးပါလိမ့်မယ်အဲ့ဒီကြောင့်မို့လို့ဖျားကတိခါတော်မူတယ်ဆိုပြီးတော့ဝဇိရဗုဒ္ဓတိကံစာမေးနာ63နဲ့3မှာဖွင့်ဆိုထားတာရှိပါတယ်အဲ့ဒီကျမ်းကြီးကအလွန်လေးနဲ့တဲ့ကျမ်းကြီးတာရထဒီကဝိမတိဒီကာတို့တဲ့ရှင်းချ နောက်တစ်ခုဘုန်းကြီးတို့ပါရတိကထဂရာသမေနာ30နဲ့ခေါ်ရဲ့အစုံမိတ်တစ်ခုပေါ့အဲ့ဒီသောသောကအသောကမင်းကြီးကုသိုလ်လုပ်တော့ရှင်မောင်းလိဗုဒ္ဓဒိဋ္ဌမထေရကိုတကူကြီးတဲ့ကိုရောတပါးပေးဖို့ဆိုပြီးတော့တောင်းတဲ့အချိန်ကမှာဘာသွားတွေ့တယ်လဲဆိုတော့တန်ခိုးအိန္ဒဂௌဒ္ဒထေရနာမမေဒီကမဟာနုဘဝံခိနာတဝနဝကမ္မဒိဋ္ဌာယကအတာတိတန်ဃာတော်ရှင်မေဒီကအလွန်တကူကြီးတဲ့အလွန်အာနုဘောကြီး
ऐडा गोडा सूरे मठीरवागु पीवारे सुबितुआ ट्वी ठेरो यायंगामा नानी ठादी डांडा अन्नो आनु बावीना प्रीने ठादी अभीरारी बोधुय डगु आनु बोने तोने ड्रेम बी अंगलोडे सुबिरो पराधी का ठगराये सगातुआ ट्वीरे ऐरीमा ऐडा गोडा सुबिरो तुआ ट्वीरो प्रेदाये ऐडा गोडा ने उबा गोडा दी อตุตุเวဖြစ်လိမ့်မယ်လို့ယူဆတယ်ဆိုပြီးတော့ပြည်သားကြီးတိဗိဒကဒရဆရာတော်ဥဒ္ဓမင်္ဂလာရေးတယ်ဝီနီကောင်းလို့ချေစီနာဒဗကာသနီတကောင်းဘုရားတမိုင်းဆာရှိတယ်တမိုင်းဒီကပြောပါတယ်ဖိုးရိုလည်းပဲတခေတဲတခြိန်နဲ့ဖြစ်တဲ့အတွက်ကြောင့်အတုတုပဲဖြစ်လိမ့်မယ်လို့ယူဆတယ်နောက်တစ်ခုကဘာလဲဆိုတော့ကစီတရာကြီးပန်ယောဂရောတိတာကတ္တသုတ်ကာရကဖွင့်မှာပါတယ် ဥပဂုတ်ဒေနမာရောပန္တောဥပဂုတ်ဒေနဥပဂုတ်ဒဆိုတဲ့ယဟန်သည်မာရောမနတ်ကိုပန္တောနှောင်ဖွဲ့အပ်ပြီးဆိုပြီးတော့အဲ့ဒီဥဒါရုံပြရုပ်ဘုန်းကြီးတို့သွားပြီးတော့တွေ့ပါတယ်အဲ့ဒီကစီတရာကြီးဆိုတာကလည်းပဲဖရာလက်ထက်ကအရှင်မကစီမထေဟောတယ်လို့လည်းတချို့ကပြောတယ်တချို့ကလည်းပဲကာတန္တဒီဃာကိုမိပြီးတော့ရေးတယ်လို့ပြောပါတယ် အဲ့ဒီတော့ကစီတရာကြီးပန်းဆိုတာလေဆင်လာအားဖြင့်အလွန်ကြံမြင့်ပြီးဖြစ်တဲ့ဉာဏ်ကြံဖြစ်တယ်အဲ့ဒီလိုပဲဘုန်းကြီးတို့ပကံချင်းမှာရေးတယ်တရဏီတိပေါ့ဆရာတော်ဦးအကောင်ရေးပါတယ်ရ
ဒီမှာဗီကန်နေပါဠိလိုရေးခဲ့တဲ့ကျမ်းအဲ့ဒီကျမ်းတွေလည်းပဲဘုန်းကြီးတို့သုတေသနာလုံးနေတယ်အခုချိန်ကမှကျမ်းပေါင်း20ကျော်လောက်ရပါပြီပါဠိလိုရေးခဲ့တဲ့ဒီမှာဗီကန်ဆရာတော်တွေရေးခဲ့တဲ့လူပုဂ္ဂိုလ်တွေရေးခဲ့တဲ့ကျမ်းတွေပေါ့အဲ့ဒီတာဒဏိတိမှာလည်းပဲဒီပြရုပ်သွားပြီးတော့တွေ့ပြန်တဲ့ပရိသတ်ကြီးနောက်တစ်ခုကသောတော်ကပြောခဲ့တဲ့ရှင်မဘုဒ္ဓဂေါတာတို့ကိ
ဒီကနေ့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 
ဒီကနေ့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 
ဘုရားကိုဒါကသာသနာတော်တက်ကြီးနေရာဆက်ရှိခုနဲ့မှာပေါ်တယ်ဖိုးကြီးတို့သဒ္ဓမူမာတော်မပါပါဘူးယူရံမူရီမှာပါတယ်လို့ပြောပါတယ်အဲ့ဒါကမိလင်တာပညာဘို့ဒါပညာရှင်တွေဆွေးနွေးရတဲ့စကလုံးတစ်လုံးပေါ်ပြေးတတ်ရဲ့အဲ့ဒီတော့သမန္တဆက်ကုဒီမနီမှာလဲဒီကြောင်းရာတွေပြောထားတာသွားတွေ့တွေ နောက်ပြီးတော့လောကပညာတိပတ်တို့နောက်ပြီးတော့ဒီဘင်းဆရာတော်ရေးတဲ့တရာကဒဥဒနာဒီပဏီတို့အဲ့ဒီမာလီမာလေဘုန်းကြီးတို့သွားပြီးတော့တွေ့ပါတယ်နောက်ပြီးတော့ဆွေစုံကျမ်းတို့မာလေဘုန်းကြီးတို့တွေ့တယ်မှန်တမ်းရာဇဝင်မာလေပဲဥပကုဒ္ဒအကြောင်းရာတွေပြောထားတာတွေ့တယ်ဥကလန်းရာဇဝင်မာလေတွေ့ပါတယ်တွင်သင်ရာဇဝင်မာလေပဲဘုန်းကြီးတို့ဒီအကြောင်းရာတွေတွေ့ပါတယ်နောက်ပြီးတော့ဘုန်းကြီးတို့စီတိယ
siaro umirawi jebari. Nau bayinga tabana thara ne bede biro, tabana thera ne bede biro, tabana bungjangu ro poiro. Si ume nidaya bo, wini nidaya jiri jiri. Si ume siaro jine, tangfila siaro jiru jiri lu piawari. Eri tangfila siaro jii, suranga bawa dana siaro jim hubagu. Agu berita do boiru biyoni re suni re oganda kerojuga tampilan seroji jige re oganda kerojuga selain sari seroji pide, pengaruh sero umu nindale. Talam media ibu dini cengama sentsu ne ludiau yare lubiore sentsu ga sero umu nindaba we ludiau garo mountainere. Eri dambilan seroji jang boiru suset do biambiru tu bare. Selama dia horo boiru di seroji jang miazwa pomiru. Eran seroji ini jani liru lilaru. Jamu nasenek kone jalan seroji jiduare. Aduah be nama jojara garo balilu yegere wini pembo. Wini alengara tiga janji seroji jiduare. Orlonga boiru longere doni loga saupasa litu utan tuire. Si ubagu pihaci ku subi tuan tuiro dua ro taman sahih sialibe, kalai deh cinga mak kara tuan tuiri, budu sidara le mati buli. Erane taman le kau sini nagu, tapi me disahih siagaro liza lo deh sahih siam hobu. Erane boiru share cinga mak naucaro eri sidiya bagadni deh mak tuan tuiri, hayari dere cinga mak ngabio bure mak berita si ubagu pungtere. Madali dibenaga mekra pihah hongi senggang binama. Eri pihari piujaro, eri ngabiyoburega ni biro, siubuku pungi jari. Pui jabu ni ne tindara siwari. Siwinyaunga dagi nayong siaro jine, pui do zgansatam biro, biyoro. Yijirega ni tuya dhari, siubuku pungi pungi gu piyabari. Pui jabu yaitara di sire. Eri horonga pihate ye bredayi ngabiyoburema. No, dvaybao ye te bredayi ngabiyobu sire. Nabiyahu ye tema cemau jalan lo sihir, faya dere niya. Eri nabiyahu re ma siumbagu pouni tere berida. Eri ro siriya bagadni jane ma tampilan siaro jiro yidhade siumbagu faya sihuga. Ha, eri jane tuan tuini rabia.
โอ้ดีแท้ก็นี่อยู่ยีดากูรู้เสียรอยีโดก็รอเบิกก็นี่เสร็จพี่รอตรุชิมาอยู่ตะเลไม่เปล่าแต่ไอ้รอดีเสียรอยีนี่เปรตัยอกูเปล่าแต่เสียรอยีนี่ก็ตําปกูนี่บ่ฮู้ปาลีโลยีแก่เดะแก่ปกูยีนี่เปรตัยทีรอมหายานะกูลีลาแต่เชิงกามาเลยเวมหายานะมาบ่งอยู่งาคู่หลอกตั้วตุ้ยเลยมายานะสารีมาเลยเว ดาบิเมมหายานะกะธีระวารามะลายินตรุจ่ายยินอยู่ริมจ่ายยินไปบาเรยะสาสาจินเลยสรว่าวิกาลาทิกขะบุเปเรปริไตยทีรอเอริมหายานะเนี่ยเปลี่ยนไปเฉิงทูจี้รปริไตยพ่อยินเซนาจี้รลีตะเมยุสสะไม่เปล่าบาเนี่ยชิเสียรอจี้ริเนี่ยเล่แท้ไม่เปล่าเนี่ยเมนทุ่งเมฆกะหลูโกเวตั้วเมจี้โกเรียมหายานะชิมันเลไม่ติบา ဂျပန်မဟာယာနနိုင်ငံကိုရှီမန်းလဲမသိဘူးပြည်သားရဲ့အဲ့ဒီခေတ်ကဆက်သွေးရေးတွေအမတန်ခက်ခဲတော့ပြည်သားရဲ့အဲ့ဒီကျန်းနေလဲပဲတရုတ်ဘာသာကိုရီးယားဘာသာဂျပန်ဘာသာသူတို့လဲလေ့လာနိုင်မှာလဲမဟုတ်ပါဘူးဒီနိုင်ငံတွေရှီမန်းလဲပဲဘုန်းကြီးတို့သိမယ်မထင်ဘူးမေတုံမေခေတ်တောင်မှတော့တာယာဝတီမေခေတ်တောင်မှအင်္ဂလိပ်သိမ်းပြီးတဲ့နောက်အာဖဂန်နစ္စတန်မှာစစ်ပွဲဖြစ်တာတောင်မှအာဖ
अला हुमा महायना मागा ले ठेरा वा ला रो तुरु चैदा टू नो झी मा बोभ्या एम चैदा टू नो पेमावा ऐ रो शिके का बोगो गारो महायना चांगू को भी रो ये मेरो भोई मठेबू अरे खेगा लेवे डी कोरिया रो जपान रो टेउ डो तुरु ने डी सारो जीरिया प्रेदाई लीला नई स्वां ऐ बादारी गो फा नई स्वां ले शिहगा ले शिमा ले ती मा होबू दाया मोलो प्रेदाई खोनगा भोई ब्योगे रे साउ बाउ ने से ने ली ओ लाउ भोई रो तुआ ट्वी रे लोयें कौ छे स्वे नई दे छिंगा मा को आलो में भोई रो तौदा पीवा भी नो लोयें कौ छे स्वे नई दे छिंगा मा प्रेदाई शेरा ढोलो बोगो म्यूरा मा मिमा तमाई मा ला रे चाउ या ली पे वो रो लों खेडे तेरो डी चाउ या हा सोदोगा भोई नीरा प्योद लो वे प्योरा रे मा प्योरा कौंसो एरो लोयें चीन जो मा फूगा प्रेदाई पाले सुये यहाँ ना गो यहाँ ना माने को गए गए मची बाबू प्रेदाई गए ची मला गए ची दिया चाउ मची बाबू खनगारे ओगा दा सोलाई भी खया दया तांगा यरना दो माये अबोमा प्यमामु पिछड़ाये तक कांड्रे नपी मयाउ ठोगो मैं कांड्रे मैं टांतवावी अरी लो तक कांड्रे मैं कांड्रे री पिछमा सोलो प्रेदाई टाउं बाँ चायारे अरी उबा वा डांड्रे थाई मा सोलो रिया बो गो गो सोसो प्य माये ब्रेदाई अरी उबा वा डांड्रे थाई डे तक गांड्रे नबी में याउ डोबू मैं गांड्रे मैं फूये अंड्रे छुदावी ओगाना सोरे सोरा डी जुए जे जाओ सूजे छिडे अरी रो भया दिया दांगा ये ना दो माये बो मा दबा डो दा खदे दो बिडो गो बान्या ने अरी रो अगे वी अरी उबा वारांड्रे थाई द्वाई कोड्रे भामा चुमशीरे किसा जी फ्यदे जमलो भवाम शिवु सोबीरो लोचिया लोमे शिने खेदो पन्ने लोमले जमलो भवा शिदी वे फिसी मशिदी वे फिसी लेची भवा को अकाउंसों फिस आउं नेहरा हा मांगाने सोमे जेट कु फिले मे शिने खेदो भामा प्यादनाम टेबु मशीहिले प्यादनाद्य स्याम शिवाहु एरो यहाँ ना गो यहाँ ना मने गो गए कुदु यामा तीचा बाप छेदे अरी उबा वारं रेले थाईसिया चाऊं शिवूलो फोइरो रो युसा बारे ऐरे जाऊं मलो शिवा गोड़ा गो पुजोते मपुजोते सुरे कैसा मा पुजोते ने लोवे फोइगा रो युसा बारे नो तीलीवा शिलीवा सुरे चांगा टाउटो में या चांले पिछबारे नो पियन्या कठना चांले फोइरो लीला पीवावी ऐरो डगे लीजा लौटे चंगा जीरो पोईरो सीनेमा डो बाबू पिना कठना जाने बारे लूरा ब्योरा पोईरो ले शा लूरो मिया देव ऐरी रो या ना मैंने को गए गए चीज या चाऊ मशीबु ऐरो छो चाऊ या लेरे ले सुनो जी पोई जी माला बी मी मिया लो या बारे पोई गु ब्योरा ले वे सेरो जीरी शाउठा चिवा ओ
अगु ब्योरे चाने ले वे सरोजी रे शौदा चिवा ओं पुचिरी ले जाई था वाले डो ऐरो पुजो ते ने लो वे भोई रो युसा वाले ऐरो नावनी चामा वे चाने किसारे सले बीरो भोई रो जो जाऊं या लीरी हो जावाओ में ऐरो ढिंगने रो मिभी पुसा म्या प्रिदाई ग्लाउसो लोलो भावी आलो वे मिमीरो डो चुदा बीरो अला घोनो म्या चुदा बुआ पादे ने बदलू मती दे ने अला मिमी रो मशीन आली रे डाने नमिया शिया ए मती राली रे दिया उन डाने नमिया मिमिया मिमी रो लीला बीरो मिमी रो अला दिया भवनारी पीरगा डोरी लीला ले साई मिमी रो अला लोला डाउडा रे लोगी लोगो ड्रा जो सिवारी अलो ने बिजवां लो सायडो मुनाइन चावाजे लो टाइटों ये ने वे तारवान ยะระนุไตฏฺฐํปยัญชิงกรมยะหอบยะโรมุเกติอะไตสุสงมะโรมุเกติอะไตสระฑะไลนะปิจิโนมุนัยฉะวาสิกงตรีสระฑะวะไลนะปิจิโนมุนัยฉะกงติภิวิไคปันหลิญญะวะนิพพานะนิพพานโลกขออิมิวรอตุวะทุกขะกะไตเสยะกะไตโพขะไตกิญญิยามะเมนัยปันตุยันตุปารมีเสนเสเมตตะเตมีเว ဘလင်ဘုံသေးဆိုင်ရောက်တော်မူနိုင်ကြပါစေကုန်သတည်းတတရားလီအနေငယ်ထိုင်အောင်ငါမီနှစ်လောက်ပြိသတ်ရေတော့ဗုဒ္ဓနုတ်တိကမ္မဋ္ဌာန်းအနေငယ်လီပြိသတ်ရေကမ္မဋ္ဌာန်းထံပြီးတော့ဘုန်းကြီးတို့အများတန်းဝေမယ်အဲ့တော့ဆိုလိုက်ပါဓမ္မလင်ခွေ ပမ္မနေပမ္မနေစိတ်နေမလွင်ပါစိတ်နေမလွင်ပါဓမ္မလင်ခွေပမ္မနေပမ္မနေစိတ်နေမလွင်ပါစိတ်နေမလွင်ပါဓမ္မလင်ခွေပမ္မနေစိတ်နေမလွင်ပါစိတ်နေမလွင်ပါမြို့သားများဓမ္မလင်ခွေထိုင်လိုက်ပါမြို့သမီးများကြုံကြုံထိုင် အလဲပေါ်ညာလက်တဲ့ဥဆုံးကာယံပရိဒါယဆိုတဲ့အတွက်ကြောင့်ခါကိုပြောင်းမဆွာထားခါကိုပြောင်းမဆွာထားခြင်းအပြင်ရောင်းညာမှုဝေဒနာတွေမဖြစ်နိုင်ဘူးပရိမုခံတတိဥပဒေတော်တတိလေးရှိရှုတာစိတ်ကိုပဲမှမလွင့်ပါစေနဲ့တတိစိတ်တွေလွတ်သွားပြီဆိုရင်လည်းတတိနဲ့အမြဲတမ်းလိုက်ပြီးတော့ကပ်ပါတရိစ္ဆာကဘိက္ခုဤတပ္ပတိကံဝရာမိတတိဟာပိုရလုံးမရှိဘူးတတိဟာထာဝရလိုအပ်နေတယ် တကတလေတွေးလို့ကောင်းလို့တွေးနေတတ်တယ်လိုက်မတွေးပါနဲ့ကမ္မဋ္ဌာအယုံမှာပဲကောင်းစွာတည်အောင်ကျိုးစားပါရှုမယမေကမ္မဋ္ဌာကဗုဒ္ဓနုတ္တိကမ္မဋ္ဌာနုတ္တိစေပါးထဲမှာပါတဲ့ဗုဒ္ဓနုတ္တိဗုဒ္ဓနုတ္တိကမ္မဋ္ဌာကိုရှုမချရမှာဖြစ်တယ်ဆိုလိုက်ကြခေါနောကိုးပြံအယုံမှာဝါဘာယောဂိမြံဘုံနောကိုးပြံ အယုံမှာဝါဘယောဂိမြံကုံတော်ကိုးပြံအယုံမှာဝါဘယောဂိမြံကုံတော်ကိုးပြံအယုံမှာဝါဘယောဂိမြံကုံတော်ကိုးပါအချင်းညို့ဆုံးမြတ်ဗုဒ္ဓကိုအယုံယူလိုက်ပါအဲ့ဒီလိုအယုံယူပြီးတော့ပုံတော်ကိုခုံတော်ရင်းနဲ့ထုံမှန်းရမှာဖြစ်တယ် ဘုံတော်ကိုခုံတော်ရင်းနဲ့ထုံမှန်းရမယ်အရဟံလူနာမြတ်မသတ္တဝါတို့ရဲ့ပူဇော်တို့ခိုင်းတော်မူထိုက်တဲ့မြတ်စွာဘုရားတမတ္တဗုဒ္ဓခသိန်သောတရားတို့ကိုမဖောက်မပြန်တယံပူညာပြင်ကိုရတိုင်းတည်တော်မူတဲ့မြတ်စွာဘုရားဝိဇ္ဇာစရဏတမ္ပန်သောဝိဇ္ဇာသုံးပါးဝိဇ္ဇာ၈ပါးစရဏ၁၅ပါးတို့နဲ့ပြည့်စုံတော်မူသောမြတ်စွာဘုရားသုက္ကတောဟောမနဲ့စကားဒီကိုမိတ်ကြတော်မူတာသောမြတ်စွာဘုရား လောကဝိတုလောကရဲ့အကြောင်းကိုအကုန်စင်သိမြင်တော်မူသောမြတ်စွာဘုရားသတ္တယာဖြင့်မိမိမှမိသမျှခေါင်းတော်တွေကိုပုံတော်ကိုခေါင်းတော်နဲ့ထုံမှန်းချရမယ်အဲဒီလိုမြတ်ဗုဒ္ဓကိုမြတ်ဗုဒ္ဓရဲ့ခေါင်းတော်တွေကိုအောင်းမိမှတ်ရပြီးတော့နေတာကိုပဲဘုရားနုတ္တိကမ္မဋ္ဌာန်းလို့ဆိုပါတယ်ဘုရားနုတ္တိကမ္မဋ္ဌာန်းအဲဒီကမ္မဋ္ဌာန်းကိုပွားများပါများရဲ့ပရိသတ်ရဲ့နှလုံးသားမှာစီတီတွေတင်းနေတာပ
တယ်တပတ္တကကမ္မဋ္ဌာန်းနဲ့ပါလဲပဲဗုဒ္ဓံနုတ္တိပါပါတယ်
အဲ့တော့ဗုဒ္ဓနုတ္တိကံနေပြီးတော့ဝိပဿနာကုလို့ရတယ်အဲ့တော့ခုနောတသက်ချင်းယူပြီးတော့နေရင်သာသမထကမ္မထဖြစ်တယ်အဲ့လိုပေါင်းရရင်လည်းမြတ်စွာဘုရားကလည်းပဲခန္ဓာကြီးရဖြစ်ဖြစ်ပြီးတော့သွားမယ်အနိစ္စဒုက္ခအနတ္တငါခန္ဓာလည်းပဲအနိစ္စဒုက္ခအနတ္တခုနောပွားရင်လည်းပိဋိတိဖြစ်လာမယ်အဲ့ဒီပိဋိတိရဖြစ်ပြီးတော့ကြောက်သွားဖြစ်ပြီးတော့ကြောက်သွားပြက်ပြက်သွားလိမ့်မယ်အဲ့လို
ဒီနေ့ဆက်ကံနဲ့ဖြစ်ပြီးတော့ပြတ်သွားတာပါလားဆုဆိုင်ကြည့်အဲ့ဒါမျိုးလက္ခဏာရေးတုံးတန်ခူလိုက်ပြီးဆိုရင်ဝိပဿနာဖြစ်ပါတယ်ဒါကြောင့်မလို့တဏှာတလောပရမဥဇာတော့တမထကမ္မထနဲ့အာယုယူပြီးအဲ့ဒီနောက်မှာတမထပုံမြင်ကမ္မဝိပဿနာဝိပဿနာကိုရင်ရနိုင်ပါတယ်ပြီးတော့လူဖြစ်တဲ့အခိုက်အတန့်သာသနာနဲ့ကြုံတွေ့တဲ့အခိုက်အတန့် အဲ့လိုခွင့်ရကြီးကြီးနေတဲ့အချိန်ကမှဂျိုးစားပြီးတော့ရှုမှတ်လိုက်ကြရအောင်ကဲအချိန်စီသွားပါပြီနားကြရအောင်မိမိတို့အလတ်တဲ့အချိန်ကမှတနေ့7မိနစ်15မိနစ် ဆေရရင်ချမ်းမှုအေးချမ်းမှုရအောင်လို့ရှုမှတ်နိုင်ပါတယ်။ကဲယနေ့ယခုလူရန်နဲ့ကုသိုလ်ကောင်းမှုတွေအာယုံပြုပြီးတော့အမြတ်တမ်းပေးဝေညွှန်ကြရအောင်။သောတာနာလူရှင်လေးနဲ့အာယုံဆန်းစကတ်လူရန်တာကတော့ဥထင်းဝင်းတော်ရှင်မှာမိသားစုချွေမိသားယောက်ကလူရန်ပါတယ်။အဲ့တော့ကာကြိုဖို့ယန္တာဒါနာလူရှင်ဥမင်းမြေအောင်တော်မိသားမိသားစုအေးကြီးယောက်ကလည်းပဲယန္တာဒါနာပြုပါတယ်။ ชีวิตธรรมไม่สวยงามก็เลยญาณธรรมปิบาลเตยเวหละเมียติรกูโมกุตมัยตะสันตะนิกะเสรเยตะบิยอกีอาลองโตกะนุยปิรเตยเวกุสะสะยะคุณญะกันปิรสวยไปเกอาลองเมมีปิรเยนิยคุลุรันทะเตปุโตก้าวมุญะธรรมปุสาลุรันยะเตปุโตก้าวมุญะเอริกุโตริอายุปิรอีเสตตองชะอะมยะตันปิวิญญ์ชายะอองเกอาลองเมไลสุยะไอชินพะยา อีโตปโยยาอีโตปโยยายัตโตญาจังยัตโตญาจังเมียเอจีเมียเอจีเมมติติเมมติติชวีทุจฉังเมมติติชวีทุจฉังเมมติติลัมมะกัพเพยัญญะปาโลยัญญะปาโลโททุปะวะโททุปะวะจินเลยะเลจินเลยะทุกขะเวดัง ยามะอัปปังมะกองหุตะเมียมะตวินยะเวตะวะอิสสะมิงลาโกเมงลาโกเมกะตะไรยะเสโกยะนิยะคุยะนิยะคุยุปยุตะเมียยะภากะโก วิปัสสยาญาติกันเนกุมาสร้างเจกุมาสร้างเจโกสร้างนักกุมาสร้างเจอเย็นสะอยู่ชีตะเมียอโลสงกุมาสร้างเจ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 กุมาสร้
ญาถွေตาตุ ญาถွေตา Yeah.
ဒီလိုတော့ဒီပါရံဒီစားစွာဖြင့်ပန်ကြပါပါ